ဒီ season လေးကို tissue အပိနေတယ်ပြည်နေပြည်ပါကတောင်းလိုင်းဒီကမ္ဘာတော်ပါများအားလုံးပဲမင်္ဂလာပါခင်ဗျာအဲကျွန်တော်ကဒေါက်တာဖြူတီယာဖြစ်ပါတယ်ကျွန်တော်ဒီနေ့စကားဝဲဆွေးနွေးပွဲလေးကိုတော့ moderator ဖြစ်ကျွန်တော်ပါဝင်ဆောင်ရွက်တော့မှာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ season တင်ဆက်တဲ့စကားဝဲဆွေးနွေးပွဲကတော့မမများနဲ့ပွဲကမယ်ရဲ့စရုပ်ထမြောက် project ဖြစ်ပါတယ်ပေါ့နော်ကျွန်တော်မမများနဲ့ပွဲကမယ်ဆိုရင်ကျွန်တော်တော်လင်ပီတူတွေတော်တော်များများသိရှိပြီးသားဖြစ်မယ်လို့လည်းကျွန်တော်ထင်ပါတယ်အဲ့တော့ရှေ့မှာကျွန်တော်3ချိန်ပြီးခဲ့ပြီးသားပေါ့နော်ဒီတရင်နေရဲ့စကားဝဲနဲ့တတိယပတ်စီပေါ့ချင်းနဲ့မကွေးအတွက်ရှိရပြီးတော့မှကျွန်တော်တို့အာရမဝင်းရှာဖွေးခုတွေလုတ်ခဲ့ကြတယ်လုတ်ခဲ့တဲ့အချိန်မှာလဲသတ်မှတ်ထားတဲ့ target တွေအကုန်လုံးကိုဒါပြည့်ပြီးခဲ့တဲ့ project ဖြစ်နေပေါ့နော်ဒါဒီအတွက်လဲကျွန်တော်တို့ပြပပြည်တာအလုံးကိုကျေးဇူးတင်ကြောင်းလဲပြောလို့ပေါ့နော်အခုဒီချိန်မှာတော့ကျွန်တော်တို့ဒါစရုပ်ထမြောက်အနေနဲ့တော့အလေးပိုင်းဒေတာအတွက်ရှိရပြီးတော့မှကျွန်တော်တို့ရမဝင်းရှာဖွေးသွားမှာဖြစ်ပါတယ်အဲ့တော့ဒီချိန်မှာတော့ကျွန်တော်တို့ကသတ်မှတ်ပမာဏဆိုတာကိုသတ်မှတ်ထားနေမှာဟုတ်တော့ပြင်နေ February 5ရက်နေ့အထိကျွန်တော်တို့ရထားပါတယ်ပေါ့နော်ရထားတဲ့အခါကျ February 5ရက်နေ့အတွင်းမှာကျွန်တော်ပြီးမိဘပြည်သူများအနေနဲ့ဒီနေ့ကျွန်တော်တို့ Intel RX နဲ့ပါဝင်ပေးချဖို့လည်းတိုက်တွန်းလုပ်ပါတယ်ပေါ့နော်ဒီနေ့ကျွန်တော်တို့ season 17ရက်စကားဝိုင်းဆွေးနွေးပွဲလေးမှာတော့ကျွန်တော်တို့ share ကပေါ့နော်ဒီ busy ခဲ့တဲ့ project ဒီမှာပါဝင်ခဲ့တဲ့ data တွေရပါတော့နော်တရင်နေတို့ကျွန်တော်တို့ဒီ sky ကိုဒီဘက်ကဆရာတွေကိုလည်းကျွန်တော်တို့ပြန်လည်ပြီးတော့မှဖိတ်ခေါ်ထားပါတယ်အဲ့တုန်းကကျွန်တော်မမတွေကျွန်တော်ပြပွဲရခဲ့တယ်မမတွေကျွန်တော်ပံ့ပိုးပေးခဲ့တယ်အဲ့ဒါတွေအမြဲတမ်းဘယ်လောက်ထိအသုံးတည်ရဲ့ဆိုတာလေးကိုလည်းကျွန်တော်တို့ဒါဟိုကြားရအောင်ရေပေါ့နော်နောက်ပြီးတော့ဒီအလဲပိုင်း data အတွက်ကျွန်တော်ဒီ project ရုပ်ထ project ကိုကြည့်ရထားတဲ့အလဲပိုင်း data အတွက်တော့ရှိရဲ့ဆရာတယောက်ကိုကျွန်တော်တို့ဖိတ်ခေါ်ထားပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့စကားပိုင်းဆွေးနွေးပွဲလေးကိုစတာနော်ပထမဆုံးကျွန်တော်စကားပိုင်းဆွေးနွေးပွဲလေးကိုစတင်ချင်တာကတော့မြို့သားညီညီဆိုရကာကွယ်ဝန်ကြီးဌာနကာကွယ်ရေးအတွင်းဝင်192အောင်လေးကျွန်တော်စကားပိုင်းလေးစတင်ချင်ပါတယ်ခင်ဗျ192အောင်ရေးမင်္ဂလာပါခင်ဗျာโอเคမင်္ဂလာပါခင်ဗျာโอเคပါခင်ဗျာအဲ192အောင်ဒီစကားပိုင်းလေးမှာအများနဲ့ပေါ့နော်မမများနဲ့စီစဉ်နေမမများစီစဉ်နေစကားပိုင်းမှာအများနဲ့ပါဝင်ပေးရတယ်ဒါကျေးဇူးတင်ကြောင်းပြောချင်ပါတယ်ခင်ဗျာအဲ့တော့ဒီပထမဆုံးကျွန်တော်မေးချင်တဲ့ဘေးကွန်လေးကတော့ကျွန်တော်ရှိမှ project 3ခုပြီးခဲ့ပြီပေါ့နော်ရှိခုနပြောသလိုကရင်ကြီးရဲ့စကားရဲ့ချင်းမကူရဲ့ project 3ခုပြီးခဲ့ပြီဆိုဒီ project 3ခုနဲ့ပတ်သက်ပြီးတော့မှအာထောက်ပံ့ပေးခဲ့တိုင်းနဲ့ပတ်သက်ပြီးတော့ဗီဒီယိုအတိပေးလို့ရသလိုပေါ့နော်ခြုံငုံပြီးတော့ပြောပြပေးစီလို့ပါတယ်โอเคပါပထမဆုံးအနေနဲ့တော့ဟိုဒီအမများနဲ့ပွဲကမယ်စီစဉ်ဖို့ပြမြောက်အောင်ဆောင်ရွက်ပေးခဲ့တဲ့ပုဂ္ဂိုလ်တွေနောက်ပြီးတော့ဟိုတော့ဒီပါဝင်ပြီးတော့ထဲဝင်ပေးခဲ့ကြတဲ့ပြည်သူအားလုံးနောက်ပြီးတော့ကျွန်တော်တို့ဒီအဖက်ဖက်ကဝိုင်းဝန်းကူညီပေးခဲ့ကြတဲ့သူတွေအားလုံးကိုလည်းသူပဲကျေးဇူးတင်တယ်ဆိုတဲ့အကြောင်းအဲဒါ PDF ရေပေါ်များရဲ့ကိုစားပြောကြားတော့ပါတယ်ခင်ဗျာဟုတ်ကဲ့ပါဟိုကျွန်တော်တို့ဒီမမ project ကပေါ့ဟိုဒါဆိုရင်ကျွန်တော်ဒါအဲစုထချင်းရောက်ခဲ့ဖြစ်ပါတယ်ပထမအချိန်တော့ကျွန်တော်တို့ဒီ KND data ဘက်မှာဆောင်ရွက်ခဲ့တယ်ဒါလည်းဟိုဒီစည်ရေးအရာပေါ့နော်အရေးပါတဲ့data ဖြစ်တယ်။နောက်မမတွေနဲ့တိုက်ပွဲဖို့အတွက်အခုလိုအပ်တဲ့ data ဖြစ်ပါတယ်။အဲဒီလို data ကိုရွေးချယ်ပြီးတော့ဒီမမများတဲ့ပွဲကမယ် campaign ပေါ့နော်ဆောင်ရွက်ခဲ့ကြတဲ့ခါပါလေ။ဒီကအကျိုးရှိတဲ့ဒီမကိန်းတစ်ခုဖြစ်ခဲ့ပြီးတော့ဒီ community data မှာဆိုလဲခုဆိုရင်ဒီမမများတဲ့ပွဲကမယ်ပထမဒီတော့ပထမအချိန်ပေါ့နော်ပထမအချိန်ဆောင်ရွက်ခဲ့တဲ့အဲကိစ္စကတော့ဒါရအောင်ပြည့်ဒီကအောင်မြင်ခဲ့ပြီလို့ပြောလို့ရတယ်လို့ဒီ campaign ရပေါ့နော်အကျိုးတွေကိုလည်းရင်နေရပြီလို့ပြောလို့ရပါတယ်။ဘာလို့ဆိုတော့တကယ်ဟို conventional war ပုံစံမျိုးအတိုက်တဲ့အချိန်မျိုးမှာဆိုရင်ဒီကလည်းကြည့်အသုံးပြုမနိုင်ဘူးကအတော်လေးရေးကြည့်ပါတယ်။အဲဒီဒေါ်လာရေးရာအစောပိုင်းမှာတော့ကျွန်တော်ဒီယောက်ျားပုံစံပြောနေသွားတဲ့အခါမျိုးမှာဆိုတော့အာဒီလက်လက်ကြီးသုံးဆွဲတာနဲ့ဆိုင်ရင်ဟိုဒီလက်လက်ငယ်ရဲ့နောက်မိုင်းရဲ့ကိုသုံးတာကိုဒီကအားဖြူတယ်။ဒါလည်းကျွန်တော်တို့တတိုက်ရှိနေမှာပါဒေါ်လာရေးမှာတော့ကျွန်တော်တို့ဟာကိုထက်တနေအင်အားလူအင်အားတာတော်နေတဲ့ပေါ့နော်အဲကျွန်တော်တို့ဒီရန်သူနဲ့ရင်ဆိုင်ရတဲ့အခြေအနေမှာတော့ဒီယောက်ျားကကျွန်တော်ဒီစစ်ကတော့ဘယ်တော့မှကျွန်တော်တို့ဒီရိုးတော့မှာမဟုတ်ဘူးဘယ်တော့မှမေ့တော်လို့ရမယ်ရမယ်မဟုတ်ဘူးပေါ့နော်နောက်ဆိုဒီခုနကပြောနေတဲ့ထမင်းပြန်ကောက်ရင်တော့လူအင်အားဆိုတာကတော့ဒီသူတွေအင်အားကတော့ကျွန်တော်တို့ရဲ့ဒီဘက်မှာအများကြီးရှိတယ်ပေါ့နော်တော်တော်တကယ်လေ့ကျင့်ပြီးသားတနက်ပြေဆောင်နေတဲ့အင်အားကတော့ကျွန်တော်တို့မှမမီသေးတဲ့အနေအထားမျိုးဖြစ်နေတာဆိုတော့ယောက်ျားစစ်ကတော့ဆက်သွားတယ်ဒါပေမဲ့ဟိုကျွန်တော်ဒီယောက်ျားတစ်ခုတည်းနဲ့တော့ကျွန်တော်တို့ဒီနိုင်ရဖို့ဆိုတာဖြစ်နိုင်တယ်เนาะအဲ့တော့ယောက်ျားမှာ conventional war touch ပဲလေပေါင်းနေဒီ asymmetric war ပဲပေါ့เนาะအကျိုးမညီတဲ့စစ်ပွဲပုံစံမျိုးကိုရှေ့ဆက်ရမှာဖြစ်တော့အာဒီ conventional war ဘယ်ခေါ်လဲတကယ်အပြတ်ပြတ်လန်လန်ပေါ့เนาะတကြခကြတနေ့ပြည်စုံနဲ့တိုက်ချရတဲ့တိုက်ပွဲရပေါ်လာဖို့ရှိပါမယ်အဲ့တော့အဲ့လိုမျိုးလိုအပ်တဲ့အခြေအနေမှာဒီမောင်မြန်ရဲ့ဖွဲ့ကမဲ့ project ပေါ်လာတယ်ပေါ်လာပြီးတော့ကျွန်တော်ခုနပြောရဲ့ရှေ့မှာဆိုရင်အဲ့ကျွန်တော်ဒီ okay ဒီ data ဘက်မှာကျွန်တော်ဆောင်ရွက်နိုင်ခဲ့တယ်နောက်ဒုတိယအားလုံးပေါ့เนาะစိတ်ဝင်စားတဲ့
ောနောက်ဒီတိုက်ပွဲလေးအပြင်းထန်ဆုံးဖြစ်နေတဲ့ဒေသဖြစ်တဲ့ကျွန်တော်ဒီစကိုင်းပေါ့နော်စကိုင်းကိုရွေးချယ်ခဲ့တယ်စကိုင်း project ကတော့အခုဆိုရင်တော့အဲကျွန်တော်ဒီတော်တော်များများပေါ့နော်ကျွန်တော်ဒီ account ထဲပေါ်နိုင်ခဲ့ပြီလို့ပြောလို့ရတယ်တိုးတော်လည်းပဲနည်းနည်းလိုရှိနေနေတာလို့တော့ရှိပါတယ်။ဘာလို့ဆိုတော့ကျွန်တော်ဒီစကိုင်းတို့ဘာလို့ဖတ်မှာဆိုတော့ကျွန်တော်လက်မှတ်ဆက်သွင်းရတဲ့အဒီထားတွေနောက်ဒီ top ပေါ်ရတဲ့ landscape design တွေရှိတယ်ဆိုတော့ဟိုတချို့ design တွေကတော့နည်းနည်းလေးအခြေယူရတာရှိပါတယ်။ဒါလည်းဟိုဒီမမများလည်းပွဲကမယ်မှမဟုတ်ပါဘူး။ကျွန်တော်ဘယ်လိုမျိုးပဲဖြစ်ဖြစ်ဒီအလူငွေထည့်ဝင်မှုတွေအဲပြီးသွားခဲ့ပြီ project တခုပြီးသွားပြီဆိုရင်ဘယ်တော့ဒီရဲ့အကျိုးမြင်ရမှာလဲဆိုတဲ့ design တွေကလူတိုင်းစိတ်ဝင်စားကြတယ်ပေါ့။အကုန်လုံးကတော့ချက်ချင်းမြင်စင်ကြတာပေါ့နော်အကျိုးရလက်ကိုရတယ်ဒါလည်းဘာဝကြတဲ့ကိစ္စဖြစ်တယ်ဒါပေမဲ့ဟိုကျွန်တော်တို့ကအဲဒီလက်လက်ပစ္စည်းတို့ဟာမျိုးတွေကာကွယ်ရေးပစ္စည်းတွေဆိုတာကအခုလိုချင်းအခုရတာမျိုးမဟုတ်ဘူးချင်းတစ်ခုပေးရတယ်ပြီးရင်တည်ယူပို့ဆောင်ရေးကိစ္စရက်တွေရှိတယ်ပြီးရင်ကျွန်တော်တည်ယူပို့ဆောင်ရေးမှာတစ်ဆင့်လည်းမဟုတ်ဘူးပေါ့နော်ကျွန်တော်ထပ်ပြီးတော့ဒေတာတစ်ခုရောက်ရအောင်မှာဟိုရွေးချယ်ထားတဲ့တရင်တစ်ခုတွေစီကိုရောက်အောင်ပို့ဆောင်ရတဲ့ကိစ္စတွေရှိတယ်ဆိုတော့စိတ်တိုက်တာတစ်ခုကယူရပါတယ်အထူးသဖြင့်ကျွန်တော်တို့ဒီရာသီဥတုတို့အဲ့ရန်သူရဲ့အခြေအနေလို့ပါမူတည်တယ်ဆိုတော့ကိစ္စရဲ့ကြည့်တော့အခါတလေမျိုးပါဆိုရင်ဒါထင်ထားတဲ့ပူကြတော့တာမျိုးနေရှိနေပါတယ်။ဘာပဲပြောတော့အဲဒါကအမ project ကဟိုဘောတော့ဒီဟိုတစ်ခါလေးအားလုံးနောက်ကျနေမျိုးမဟုတ်ပါဘူး။အစဉ်ပြေချက်ချင်းများများဆက်ဆက်အစဉ်ပြေတော့ပြီးရေသုံးချနိုင်တယ်ရှိတယ်။တချို့နေရာတွေမှာလည်းသူခက်ခဲနေတူတာမျိုးနည်းနည်းကြံ့ကြာတွေ့နေရှိတယ်။ဆိုတော့လည်းပဲဟိုမကြခင်မှာပဲရန်လုံးပြေလောက် account ထဲပေါ်နိုင်ပြီးတော့ဒီအားလုံးမြင်နေပေါ့နော်။မမတွေရှိလာလို့ကျွန်တော်မမတွေနဲ့ပွဲဆက်ကပွဲကမဲ့ကိစ္စတွေကလည်းအခုလည်းရှိတဲ့လောက်ရှိနေပါပြီ။နောက်ထပ်လည်းပို့ပြီးတော့ရှိလာလို့ရှိပါမယ်။ဘာလို့ဆိုတော့ပွဲကတယ်ဆိုတာကလည်းဟိုကျွန်တော်တို့ဒီစပွဲတစ်ခုတိုက်ပွဲတစ်ခုဆိုတာကလည်းကို့မှာလက်လက်စီလို့တိုက်တယ်ဆိုရင်ရွေးချယ်တိုက်လို့ရတာမဟုတ်ဘူး။စစ်ရေးရွေးချယ်ကပါလေ။နောက်ဒီတိုက်လိုက်ရင်နောက်ထပ်အကျိုးဆက်တွေကဘယ်လိုဖြစ်လာပါလဲ။အဲ့ဒါကိစ္စတွေအားလုံးကိုတွက်ချက်ပြီးဆောင်ရွက်တာအဲရှိတယ်ဆိုတော့မမတွေရှိရင်တော့မပွဲကဖို့အတွက်တော့ဇက်တိုက်ရသေးတယ်ပေါ့နော်။နောက်ဇက်ခုံပြင်ရသေးတယ်ပေါ့။ဒါမျိုးရှိလာဆိုတော့ပွဲတွေလည်းတက်ပြီးတော့မြင်ရဖို့လည်းအချိန်မှရှိလာပါလိမ့်မယ်။အဲ့တော့ဒါလာပြီးတော့ဆောင်ရွက်ခဲ့တော့ကျွန်တော်ဒီမကွေးနဲ့အဲချင်းပေါ့နော်မကွေးနဲ့ချင်းမှာဆိုရင်လည်းဒါစီရအင်မတန်အရေးကြီးတယ်အဲဒါချင်းလန်းဆိုရင်လည်းဒေါ်လာကြီးအစတည်းကတူမီနဲ့တော်လိုင်းခဲ့တယ်အခုဆိုရင်လည်းဒါဆုံးမုန်းနေပြီတော်တော်များနေပြီမျိုးပြနဲ့စီရရပေါ့နော်ဒီကာဝယ်ထားတဲ့နေရာတချို့ကလွင်ရင်တော်တော်များကိုတိမ့်ပြလာတယ်ပြောလို့ရတယ်နောက်မကွေးဆိုရင်လည်းတစ်ချိန်ရစကိုင်းကိုပြန်ပြီးကြည့်ရတော့ပဲပေါ့နော်နေမျိုးဆုံးမှုတွေကဒေါ်လာကြီးအင်အားစုတွေရဲ့ဘက်မှာတပြေးနဲ့ပူရောက်ရှိလာပြီဖြစ်ပါတယ်အဲတော့မကွေးနဲ့ချင်းအတွက်လည်းကျွန်တော်တို့ပေါ့နော်ဒီအားလုံးစုပေါင်းပြီးတော့အကောင်းဆုံးပွဲတွေကတိုင်ဖို့အတွက်အဲကျွန်တော်တို့ဒီမမတွေကိုစုဆောင်တဲ့ကိစ္စရက်တွေအဲနောက်ပြီးတော့ကျွန်တော်တို့ဒီအဲပွဲကားဖို့အတွက်ဇက်တိုက်တဲ့ကိစ္စတွေအဲပွဲကားဖို့စက်ခုံဖြစ်တဲ့ကိစ္စပေါ့စတဲ့ကိစ္စတွေလည်းကျွန်တော်တို့ဒီစတင်ပြီးတော့ဆောင်ရွက်နေဖြစ်ပါတယ်မကြခင်မှာတော့ဟိုအားလုံးမျှော်တဲ့ပွဲတွေပေါ့နော်အခုဆိုရင်တော့ဒါဟိုကျွန်တော်တို့ဒီပွဲတွေဆိုတာလေဘိုးလေးကင်းလို့ပြီးဆိုရင်ပေါ့နော်ဟိုကျွန်တော်တို့ဒီညမနိုင်ငံတနိုင်ငံလုံးမှာဟိုပွဲတွေလို့စက်တွေလို့ဆိုတာရှိတယ်ရှိတာရှိတယ်ပေါ့နော်အခုလည်းကျွန်တော်ဒါမိုးလေးတွေလွန်လဲကာလာဖြစ်လာပြီဆိုတော့ဒီလိုရဲ့ကျွန်တော်တို့ဒီပွဲတွေအများကြီးကြည့်ရဖို့ရှိလာပါလိမ့်မယ်လို့ပြောချင်လို့ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ခင်ဗျာအခုလိုမျိုးပြီးသွားတဲ့ project တောင်းခုနဲ့ပတ်သက်ပြီးတော့ဒီလိုအတိပေးလို့ရတော့ပြပြပေးသွားတာခုနိုင်ထူအောင်ကျေးဇူးအထူးပဲတင်ပါတယ်ခင်ဗျာအဲ့တော့နောက်တစ်ယောက်အနေနဲ့ကျွန်တော်တို့ဖိတ်ခေါ်လိုတာကတော့ကျွန်တော်တို့မမများနဲ့ကွဲကမယ်ရဲ့ပထမဆုံး project ဖြစ်တဲ့ဒီ KNDF project ကိုစားအဖြစ်ပေါ့နော်ပြောချပေးဖို့အတွက်KNDF ဘဟုကအတွင်းရင်းနဲ့မောင်ဝီကိုကျွန်တော်ဖိတ်ခေါ်ချင်ပါတယ်ခင်ဗျာဟုတ်မောင်ဝီမင်္ဂလာပါခင်ဗျာကျွန်တော်ဒီတစ်ခါလေးမေးချင်တာကတော့ဒီလက်ရှိဒီနေပြည်တော်အခြေအနေလေးတချို့ပဲပေါ့နော်နောက်ပြီးတော့အဲ့ခါကျတော့ဒီမမတွေကိုဒါလက်တွေ့အသုံးပြုနေပြီဆိုတဲ့ခါကျတော့နေပြည်မှာဘလို့အကျိုးသက်ရောက်မှုတွေရှိခဲ့တယ်ဆိုတာလေးကိုအများပြည်သူသိရှိအောင်ပြပြပေးစီပါတယ်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်တော့မာဝီပါဂရီနီမျိုးသားများကကွယ်တက် KNDF ကပါကျွန်တော်တို့ဒီလက်ရှိကတော့ကျွန်တော်တို့ greenie မှာဆိုလို့ရှိရင်ဒါတိုက်ပွဲတွေပုံမပြင်းထန်လာတယ်ခက်စစိတ်လေးနဲ့ခက်ကြဲကြဲជីជីမြမလေးတွေဖြစ်လာတော့ဗောလေနော်အာဟိုတိုက်ပွဲတွေကပို့ပြီးတော့မှသူ့ဖက်ကိုဖက်ပြစ်ခတ်တဲ့ဟာတွေပုံပြင်းထန်လာတော့ဗောလေနော်အရင်တော့ကတော့ကျွန်တော်တို့ကဒီတိုက်ပွဲတွေဖြစ်တဲ့ချိန်ကြတဲ့အခါမှာအာဟိုစစ်ကောင်စီဖက်ကပဲဒါပြင်းပြင်းထန်ထန်ပြစ်ခတ်တိုက်ခိုက်တဲ့အနေအထားတွေဖြစ်တာဗောလေနော်အာကျွန်တော်တို့ဒီကာလတွေမှာတော့ကျွန်တော်တို့မှာဒီလက်နက်ကြီးတွေမမတွေရှိလာတဲ့အနေအထားမှာတော့ကျွန်တော်တို့ဖက်ကလည်းပြန်လဲပြစ်ခတ်နိုင်တဲ့အနေအထားတွေရှိလာတော့ဒါတိုက်ပွဲကသူ့ဖက်ကိုဖက်ပြစ်အားညားတဲ့အတွက်ကြောင့်မလို့ပုံပြင်းထန်တဲ့တိုက်ပွဲချင်းတွေအေးဖြစ်လာတဲ့ဟာတွေအများကြီးရှိပါတယ်ဆိုတော့ဟောကျွန်တော်တို့ဒီ greenie မှာကတော့စစ်ကောင်စီဖက်ကနေ့စဉ်နဲ့အများကျွန်တော်တို့လက်နက်ကြီးတွေပြစ်ခတ်တဲ့ဟာတွေရှိတယ်လေရင်နဲ့လာပြီးတော့မှဘုံကျဲတဲ့အနေအထားတွေရှိတယ်။
အဲဒီချိန်ထဲမှာပဲပေါ့လေနော်ကျွန်တော်တို့ဘက်ကနေပြီးတော့မှသူတို့ကိုပြန်လဲပြီးတော့မှတိုက်ခိုက်တဲ့အခြေအနေတွေအများကြီးရှိပါတယ်အဲဒီထဲမှာမှကျွန်တော်တို့ကဒီသူတို့စစ်ကြောင်းထိုးလာတဲ့ဟာတွေကိုဟိုတာကြားဖြတ်တားဆီးတိုက်ခိုက်တဲ့အခြေအနေတွေရောလဲရှိသလိုသူတို့ရဲ့တပ်စခန်းတွေတည်းအထိကျွန်တော်တို့ဘက်ကနေပြီးတော့မှဒီလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်တဲ့အနေအထားတွေလည်းအများကြီးရှိပါတယ်ဆိုတော့ကျွန်တော်တို့နေ့စဉ်နဲ့အများကတော့ Greenie တပြည်လုံးမှာတိုက်ပွဲတွေဖြစ်တယ်ပြင်းထန်နေတယ်ကျွန်တော်တို့ဘက်ကလည်းပြူဟာမြောက်တိုက်ပွဲဆင်နေဟာတွေအများကြီးလှုပ်ဆောင်နိုင်နိုင်တဲ့အခြေအနေတွေရှိခဲ့ပါတယ်အဲဆက်လက်ပြီးတော့ကျွန်တော်တို့လှုပ်ဆောင်သွားဖို့လည်းဒါတင်နဲ့အားနဲ့အခြေအနေတွေလည်းအများကြီးရှိတာပေါ့လေနော်ဒီတွဲကြောင်းမလို့ဟိုဒီဟာမျိုးတွေကိုလှုပ်ဆောင်နိုင်ဖို့ရတဲ့ပူပေါင်းပါဝင်ခဲ့ပေးခဲ့တဲ့လူကျွန်တော်ပြည်သူလူထုတွေကိုလည်းအများကြီးကျေးဇူးတင်တယ်ဆိုတော့ဒါကျွန်တော်တို့အရင်နှစ်ပေါ့လေနော်ကျွန်တော်တို့အရင်နှစ်မှာဒီမမားတွေရရှိဖို့ရအတွက်ပေါ့လေနော်ကျွန်တော်တို့စူးစမ်းခဲ့ကြတဲ့အခြေအနေတွေရှိတယ်အဲ့ဒီမှာမှကျွန်တော်တို့ဒီမမားများနဲ့ပွဲကားမယ်ဆိုရဲခေါင်းစဉ်နဲ့ပေါ့လေနော်ကျွန်တော်တို့ campaign တွေလုပ်ခဲ့ပြီးတော့မှ Greenie မှာဒီစစ်ကောင်စီကိုပြန်လည်ထိုးနဲ့တိုက်ခိုက်နိုင်ဖို့ရအတွက်စူးစမ်းမှုတွေရှိခဲ့တယ်ပေါ့လေနော်ကျွန်တော်တို့စူးစမ်းမှုဒီ campaign ကလည်းပြင်းပြောင်းခဲ့တယ်အဲကနေပြီးတော့မှကျွန်တော်တို့ရရှိတဲ့ဒီ resource တွေနဲ့ကျွန်တော်တို့ရဲ့ပြည်နယ်မှာကျွန်တော်တို့ KNDF မှာဒီမမတွေရရှိဖို့ရအတွက်ပေါ့လေနော်ကျွန်တော်တို့တွေအေစူးစမ်းလုပ်ကင်ဆောင်ရွက်ပြီးတော့ရရှိလာတဲ့အချိန်မှာဒါတွေကမြေပြင်မှာတိုက်ပွဲဝင်နေပြီဖြစ်တယ်ဆိုတော့ဥပမာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ KNDF မှာဆိုရင်ဒါကျွန်တော်တို့ဒီအေလက်နက်ကြီးတပ်ဖွဲ့ငယ်တစ်ခုကိုကျွန်တော်တို့ဖွဲ့စည်းလိုက်နိုင်ပြီအဲကျွန်တော်တို့တွေဒီတာဝန်ပေးအပ်နိုင်ပြီဒီလက်နက်ကြီးတပ်ဖွဲ့ကလည်းဒါမြေပြင်မှာပြန်ပြီးတော့ဟိုကျွန်တော်တို့တိုက်ပွဲဝင်နေတဲ့အနေအထားတွေရှိတယ်ပေါ့လေနော်တမျိုးတွေအထိကျွန်တော်တို့လှုပ်ဆောင်လာနိုင်တဲ့အနေအထားရှိခဲ့ပါတယ်ပေါ့နော်ဒါတွေကတော့ဒါဒီမမများနဲ့ပွဲကားမယ်ဆိုရဲနောက်ဆက်တွဲကျွန်တော်တို့ရဲ့လှုပ်ဆောင်မှုတွေလည်းဖြစ်တာပေါ့လေနော်ဆိုတော့ဒီလက်နက်ကြီးတွေရဲ့ပါဝင်ပတ်သက်မှုကတော့ကျွန်တော်တို့အရေးပါတဲ့ခံကဏ္ဍမှာရှိတယ်ဒါစစ်ကောင်စီဘက်ကလည်းအရင်ကတည်းကဟိုကြွေးကြော်ခဲ့တဲ့ဟာတွေရှိတာပေါ့နော်ဒီကောင်တွေ PDF တွေလက်နက်ငယ်နဲ့သူတို့စစ်တပ်ကိုတိုက်လို့ရမယ်ထင်သလားပေါ့နော်ဆိုတော့ကျွန်တော်တို့လည်းတည်ပြီးသားပါပဲစစ်ပွဲတပွဲခုတိုက်တယ်ဆိုတာကလက်နက်ကြီးငယ်လက်ဆုံရှိမှပေါ့နော်ဒီစစ်ပွဲတပွဲရဲ့ရလက်ကိုကောင်းကောင်းဖော်ဆောင်နိုင်မယ်ဆိုတဲ့ဟာမျိုးကျွန်တော်တို့သိတယ်အဲ့ဒီကြောင့်လို့လည်းကျွန်တော်တို့ဒီအခြေအနေကိုကျွန်တော်တို့စူးစမ်းပြီးတော့မှလောက်ကန်ဆောင်ရွက်ခဲ့တဲ့အနေအထားတွေရှိတာပေါ့လေနော်အဲတော့ကျွန်တော်တို့မှလက်နက်ကြီးတွေကျွန်တော်တို့တက်ဆင်လာနိုင်တဲ့အနေအထားမှာဒီတိုက်ပွဲထဲမှာပေါ့နော်ကျွန်တော်တို့တွေပြန်လည်ပြစ်ခတ်နိုင်တဲ့အနေအထားတွေရှိလာတဲ့အတွက်ကြောင့်မို့စစ်ကောင်စီကအတုံးယုံနဲ့ကျွန်တော်တို့ဒီကြာရှုံးတဲ့ဟာတွေအများကြီးဖြစ်ခဲ့တဲ့အနေအထားတွေရှိတယ်အဲသူတို့ရှိသိုးလို့မရတဲ့အနေအထားတွေရှိတယ်ပေါ့လေနော်ကျွန်တော်တို့ဘက်ကနေပြီးတော့သူတို့ရဲ့တက်စကန်တွေကိုပြန်လည်ပြစ်ခတ်တဲ့အတွက်ကြောင့်မို့လို့လဲဒါသူတို့အတွက်ချိန်ချမှုများစွာရှိတာပေါ့လေနော်ဒီလိုချင်းတွေကတော့ကျွန်တော်တို့ Greenie ပြည်နယ်မှာရောက်ရှိနေပြီဖြစ်တယ်ပေါ့နော်အဲ့ဒီထက်မှမှအဓိကတော့အသုံးဝင်ဆုံးဒီ Combat မှာအသုံးဝင်ဆုံးကတော့ကျွန်တော်60မမတို့83မမတို့ကတော့ဒါသူတိုက်ကိုတိုက်ဖြစ်နေတဲ့အချိန်မှာအသုံးဝင်ဆုံးဖြစ်တယ် Portable လည်းဖြစ်တယ်အဲတရားပြရလဲလွယ်ကူရဲတက်ဆင်ရတာလဲမြန်ဆန်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ Greenie မှာတော့ဒါတွေကိုမြဲများကျွန်တော်တို့တုံဆွဲနေနိုင်တဲ့အဲအနေထားတော့ရှိလာပြီပေါ့လေနော်သို့တော်လဲဟိုစစ် area ကျဲတဲ့အတွက်ကြောင့်မလို့တော့လိုအပ်မှုကတော့များစွာရှိနေသေးတယ်ဒါတွေကိုထပ်ဖြည့်ဆည်းဖို့လဲကျွန်တော်တို့စူးစမ်းနေတဲ့ဘိုင်းတွေလဲရှိနေသေးတယ်ပေါ့လေနော်အဲဒါဟိုဘယ်လိုပဲပြောပေါ့လေနော်ကျွန်တော်တို့ရဲ့ဒီမမတွေကတော့ကျွန်တော်တို့ခေါင်းစဉ်နဲ့အညီပေါ့လေနော်ဒါအမြေပြင်မှာကျွန်တော်တို့ပွဲကနေပြီအဲဒီ next နေ့ကုန်နဲ့ဒီ December တို့မှာဆွေးလဲဒါကျွန်တော်တို့ KNDF အနေနဲ့အဲဟိုတိုက်ပွဲတွေတိုက်တဲ့အချိန်မှာရလက်ကောင်းနေရခဲ့တဲ့ဟာတွေလည်းဒါပြည်သူလူထုကတွေ့မြင်ပြီးလို့ကျွန်တော်တို့ယုံကြည်ပါတယ်ပေါ့နော်ဒါဒီလူမျိုးတိုက်ပွဲရလက်ချင်မှာပါရဖို့ရတွဲဆိုရင်ဒါဒီစီကရီယာတွေအားလုံးလည်းအဲဟိုဆောဆောလေးလေးနဲ့အသုံးပြုရတဲ့ဟာတွေကြောင့်မလို့လည်းဖြစ်တယ်ပေါ့လေနော်ဆိုတော့ဒီမမတွေကတော့ကျွန်တော်တို့လှုပ်ဆားလုပ်နေပြီကျွန်တော်တို့ပွဲတွေကနေပြီဆိုတဲ့ဟာကိုတော့ဒါ Greenie ရဲ့အတိုင်းအတာနဲ့ကျွန်တော်ပြောပြလိုပါတယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ခင်ဗျအခုလိုမျိုးမြေပြင်အခြေအနေလေးတွေပြောပြပေးသွားတာကျေးဇူးတူပဲခင်ဗျနောက်တစ်ယောက်အနေနဲ့ကျွန်တော်တို့ဖိတ်ခေါ်လိုတာကတော့ကို James ဖြစ်ပါတယ်ခင်ဗျအဲ့တော့ကို James ကတော့ကျွန်တော်တို့ဒီ NDF ကနေရတရင်မှုဖြစ်ပါတယ်သူကလည်းဒီကျွန်တော်တို့ဒုတိယ project ဖြစ်တဲ့ Sky Project ကိုစာအဖြစ်နဲ့ပြောပြဖို့ကိုကျွန်တော်တို့
ဖိတ်ခေါ်ထားတာဖြစ်ပါတယ်ခင်ဗျာကိုချင်းစင်မင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့အမတ်၁စစ်တေသရွှေဘိုခရိုင်တရင်း26ရက်တရင်းမှုပူဆော်ခြင်းဖြစ်ပါတယ်ဒီနေ့အစီအစဉ်မှာပါဝင်မှုရတဲ့အတွက်လည်းပဲကျေးဇူးအထူးတင်ဝန်မျှမိပါတယ်ခင်ဗျာဟုတ်ကဲ့ကိုချင်းဆိုမေးချင်တာကလည်းခုနကမာဝီကိုမေးတော့တယ်မေးဖို့တိုင်ပါမယ်เนาะလက်ရှိကျွန်တော်မြေပြင်အခြေအနေလေးတွေရယ်နောက်ပြီးတော့မမတွေကမြေပြင်မှာဘယ်လိုမျိုးအကျိုးကျေးဇူးရှိတယ်ဆိုတဲ့အချက်ကလေးပေါ့เนาะလက်ရှိမှာဒီမြေပြင်မှာတိုက်ပွဲဖော်ဆောင်နေနေရမှာမမတွေရှိခြင်းကြောင့်ဘယ်လိုမျိုးဒါအားတာမှုတွေရှိခဲ့တယ်ဆိုတာလေးကိုပြောင်းလဲပြေးစီပါတယ်ဟုတ်ကဲ့လက်ရှိလတော်ဆယ်ကျွန်တော်ဒီဘက်မြေပြင်အခြေအနေမှာတော့ကျွန်တော်ဒီစကားဆလက်နက်ခဲရန်နဲ့ရိတ်ခါတင်ထားတဲ့ရေရင်အုပ်စုရှိမယ်ပြီးတော့လောဆယ်အဲ့ဒီရေရင်အုပ်စုကိုဝန်းရံပြီးလိုက်ပါလာတဲ့စစ်ကြောင်းနေမြေရှင်းလင်းနဲ့အတူလိုက်ပါလာတဲ့ကုန်းကျောင်းစစ်ကြောင်းအင်အား150လောက်ပါလီစစ်ကြောင်းနဲ့လည်းကျွန်တော်တို့လောဆယ်တူတူမှုပွဲလက်ရှိဖြစ်နေတဲ့အနေအထားရှိတယ်ခင်ဗျာတလောမှာတော့တို့ရေရင်စကားဆရေရင်အုပ်စုကိုရောကုန်းကျောင်းစစ်ကြောင်းကိုပါကျွန်တော်တို့တတိယရောက်ကျွန်တော်တို့ဒီပြန်ပြီးတော့ကျွန်တော်တို့ဟိုပွဲကားနိုင်တဲ့နေသားမျိုးတွေမှာရှိထားပြီးတော့လောလောဆယ်နေသားမှာတော့ဟိုစက်တိုက်ဆိုသလိုပဲကျွန်တော်တို့နေရောညာရောကြောက်ကြစစ်နဲ့ခုခံစစ်ကောကျွန်တော်တို့တံပြန်စစ်ကောကျွန်တော်အလင်းတင့်တင့်တို့ကျွန်တော်တို့မရှင်တွေပေါ်ဆောင်လျက်ရှိပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီလက်ရှိကျွန်တော်မမတွင်နဲ့ကျွန်တော်မြေပြင်မှာအသုံးချနေတဲ့အခါမှာတော့ဟိုကျွန်တော်တို့အတွက်ကတော်တော်လေးထိရောက်တယ်ခင်ဗျာအင်းတော့ဆိုရင်ကျွန်တော်တို့ဒါကျွန်တော်မြေပြင်နေမှာပွဲစတိုက်ဆိုသူတို့ကျွန်တော်ကားတဲ့ခါမှာကျွန်တော်အရင်တော့ဆိုကျွန်တော်လက်လုတ်တွေနဲ့ကျွန်တော်ဒီဘက်တင်မှာအဲကားပွဲဖြစ်ကြတယ်ပေါ့နော်ဆိုအရင်တော့ကျွန်တော်လက်လုတ်လုတ်တဲ့ခါမှာလည်းပဲကျွန်တော်တို့ဒီအဲလက်လုတ်ဆိုင်းရင်းနဲ့ဖြစ်စီကျွန်တော်တိုက်ပွဲမှာမရှင်ဖော်ဆောင်တဲ့ခါမှာဖြစ်စီကိုယ့်ဘက်ကအဲရေဘော်တွေအက်ဆီဒက်မျိုးပုံစံမျိုးဖြစ်ပြီးတော့ကျွန်တော်တိခိုက်တွေမှုတွေရှိတယ်ကြာရှုံးမှုတွေထိတောင်ကျွန်တော်တို့ဒီဘက်မှာရှိတယ်ပေါ့နော်အဲအဲ့လိုမျိုးတွေခက်ခဲတွေဖြတ်ကျော်လာတဲ့အခါမှာလည်းပဲကျွန်တော်တို့ဒါဟိုမလျှော်သောဆွဲလုံနာဥရိယတွေနဲ့ကျွန်တော်တို့ကြိုးစားတယ်ဒါပေမဲ့အခုလိုအခြေအနေမျိုးမှာကျွန်တော်တို့ဒီတနက်တက်ဆင်မှုတွေရှိလာတယ်ပြီးတော့ကျွန်တော်တို့ဒီမမ project ကဒီအစီအစဉ်မျိုးတွေပြုလုပ်ပေးတဲ့အခါမှာကျွန်တော်တို့ဒါလက်နက်ကြီးတွေရရှိတဲ့အခါမှာလည်းကျွန်တော်ပြည်ပြည်မှာကောင်းကောင်းမွန်မွန်ကျွန်တော်တို့အသုံးချပြီးတော့ကျွန်တော်အသုံးပြုနိုင်လာပါတော့ဆိုတော့လောဆက်ကျွန်တော်ဒီဒါဒီမမproject ကရရှိတဲ့ကျွန်တော်60မမနဲ့ဆိုရင်ကျွန်တော်တို့ဒါလက်တလုံးမှကျွန်တော်ပွဲကထားတာဆိုရင်တော့ကျွန်တော်ဒါ5ဘွဲလောက်တော့ကျွန်တော်တို့ပွဲကပြီးပြီအဲကျွန်တော်ဒီအင်းတော့ကျွန်တော်ဒီပလဲနေတဲ့အထီကိုကျွန်တော်တို့ဆင်းပြီးတော့ဒီမမ project ကရရှိ60မမကွန်မန်ဒိုဆိုင်ပြောင်းနဲ့ကျွန်တော်တို့ဒါပွဲကခဲ့တယ်လက်ရှိမှာလည်းကျွန်တော်တို့ဒါအဲကုန်းချောင်းရောရေချောင်းရောဒီစစ်ချောင်းခြေလာတဲ့မြေပြင်စစ်ချောင်းရောကုန်းချောင်းရေချောင်းစစ်ချောင်းမှာပါကျွန်တော်တို့ဒါဟိုဒီမမဒီနေ့တတိယရောက်ကျွန်တော်တို့ဒါဟိုခန်းစစ်အနေနဲ့အဲပွဲကနိုင်နေပါတော့ဆိုတော့တော်တော်မှလည်းဒါတော်တော်လေးအထိရောက်တယ်လို့ပြောလို့ရတယ်ဆိုတော့အင်းတော့ဆိုရင်ကျွန်တော်လက်လုပ်တင်နဲ့ပြစ်တဲ့ခတ်တဲ့အခါမျိုးတွေမှာအဲသူတို့အနေနဲ့ရန်သူအနေနဲ့ပေါ်ရော်တယ်ပြီးတော့ကျွန်တော်တို့အထင်သေးတယ်ပေါ့နော်အဲ့လိုမျိုးတွေဆိုတော့အခုနောက်ပိုင်းလာတကယ်ချင်ပန်းတော်မြေပြင်မှာဒီမမ project ကရတဲ့ကျွန်တော်ဒီ asset တွေနဲ့ပြစ်တဲ့ခတ်တဲ့အခါမှာသူတို့အနေနဲ့တုံလုံးချောချာမှုကြီးတွေအထိဖြစ်တယ်ဒါလေရင်ပြစ်ကူတွေစိမ့်လာတဲ့အထိကျွန်တော်တို့ဒါဟိုမြေပြင်မှာပွဲကြီးကြီးမားမားတွေဖြစ်သွားတယ်ပေါ့နော်ဆိုတော့အဲ့လိုအခြေအနေမျိုးတွေဖြစ်တော့တယ်လည်းပဲအဲကျွန်တော်တို့ဒါဟိုမမရှိရရတဲ့ project နဲ့ကားတဲ့60မားမားဆိုရင်ဒါမြေပြင်မှာအရင်အသုံးဝင်ပြီးတော့ကျွန်တော်တို့ဒါလက်တွေ့မှာလည်းပဲကောင်းကောင်းလေးကျွန်တော်အကောင့်ထဲပို့ဆောင်ပြီးတော့အဲ mission ကောင်းကောင်းပွဲကနိုင်တယ်ပေါ့ခင်ဗျဟုတ်ကဲ့ခင်ဗျဒီဇိုင်း project ရဲ့နောက်ထပ်ကိုစားပြုအနေနဲ့ကျွန်တော်တို့ဖိတ်ခေါ်လိုတာကတော့ကိုဇွဲဝင်ရဆိုဖြစ်ပါနော်ကိုဇွဲဝင်ရဆိုးကတော့ရွှေဘိုခင်တရင်14ရဖြစ်ပါတယ်ခင်ကိုဇွဲရေမင်္ဂလာပါခင်ဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ဟိုရှေ့ကကိုချင်းစကလည်းသူတို့မြေပြင်အခြေအနေလေးတွေပြောသွားပေးပေါ့နော်ဆိုတော့ကိုဇွဲကိုလည်းကျွန်တော်ဒီမှာထပ်ပြီးတော့မေးချင်တာကတော့လက်ရှိမြေပြင်နေထားလေးနဲ့ဒီမမတွေအသုံးပြုတဲ့အတွေ့အကြုံလေးတွေနောက်ဘလို့ဘိုးအချိုးကျေးဇူးလေးရှိခဲ့တယ်ဆိုတဲ့အပိုင်းလေးတွေကိုဒါမျှဝေပေးစီလိုပါခင်โอเคครับကျွန်တော်တို့ဒီမမနိုင်ငံပွဲကမယ် project ကနေပြီးတော့ဟိုကျွန်တော်တို့ဟိုပေါ့အဲသခိုင်းအတူတူ project ကတော်တော်လေးကိုအဆုံးဝင်ပြီးတော့အကျိုးသက်ရောက်မှုတွေအများကြီးရှိရပေါ့နော်ဟိုအရင်တော့ဆိုရင်ကျွန်တော်တို့ဒါအရင်အချိန်2021
အကုန်ပိုင်းလောက်မှာကျွန်တော်တို့မှာလက်နက်ငယ်တောင်မှဟိုမတည်မချာမရှိသေးတဲ့အချိန်တုန်းကဆိုရင်ရစုနဲ့တွေ့ရင်ဒီကောဒီပေါ့ဒီစကားစကားလက်နက်ကြီးဟိုအရန်အသုံးပြုလုံးအားကြီးရေပေါ့နော်လက်နက်ကြီးနဲ့ပြီးတော့ကျွန်တော်တို့မှာဘလို့မှဟိုအဆင်ပြေနိုင်ဘူးမြေပြင်မှာလေလေအဆင်ပြေနိုင်တော့အခုနောက်ပိုင်းမှာဟိုဒီမမတွေလက်နက်ကြီးတွေချပေးရအတွက်ကျွန်တော်တို့ကလည်းဒီမြေပြင်ကရဲဘော်တွေကလည်းဒီယာတွေကိုဟိုပေါ့ကျွမ်းကျင်အောင်တကယ်ကျွမ်းကျင်အောင်လို့လေ့ကျင့်ပြီးတော့တိုက်ပွဲဝင်ကြတယ်။လက်နက်ကြီးကတော့အဓိကပဲပေါ့နော်သူတို့ဟိုအရင်ဆုံးပွဲကပြီဆိုရင်ဒါတဲ့ဥပိုင်းဆိုရင်ဒီကောင်တွေကိုအရင်ဆုံးဥနေထားနိုင်မှုကလက်နက်ကြီးကရန်တီကြပြီးတော့လုံးဝင်တယ်ပေါ့နော်။မြေပြင်ကတော့အခုအချိန်မှာတော့စစ်ကြောင်းတွေကတော့ထိုးပါတယ်။အဲဒီကြောင်းလဲမရက္ခဏတိုက်ခိုက်တယ်ဟိုလိုမြေပြင်ကတော့ကျွန်တော်တို့ကတော့အရင်ဟိုလိုပဲစကိုင်းတိုင်းဆိုတော့အဲ့ဒီအတိုင်းပဲကျွန်တော်တို့ရှိလို့ခံရတော့ဟိုဒီထိကျုံနေနေလေအများကြီးရပြီးတော့မှာပေါ့အများကြီးရပြီးတော့ဆက်လက်ပြီးတော့လေဒီမျိုးပပလေထီကိုကျွန်တော်တို့အကုန်လုံးသွင်းနိုင်နေပြီပေါ့အဲသွင်းနိုင်နေဆိုတော့ဖြည့်ဆက်ပြီးတော့လေ project တွေကိုပြည်သူတွေအနေနဲ့ဆက်ပြီးတော့ဟိုကူညီပေးဖို့လိုတယ်ဒီရာတွေကျွန်တော်တို့မှာဒီလက်နက်အင်အားနဲ့ဒီအရန်ကောင်းမွန်တဲ့ဒီလိုဟို project လိုမျိုးလိုပါမှအသိပြေလိမ့်မယ်ပေါ့နော်အသိပြေလိမ့်မယ်ဆိုတော့ဖြည့်ဆက်ပြီးတော့အများကြီးပြင်ဆင်ဖောက်ပြန်မှုတွေပြည်သူလည်းမြေတရခံနေတယ်ကျွန်တော်လည်းဖြည့်ဆက်ပြီးတော့ဝယ်အများကြီးကမယ်ကိုယ်ကအထူးခြားအကြောင်းမရှိနဲ့အောင်မြင်တဲ့ရန်သူကိုဟိုအဆုံးထိတိုက်ခိုက်သွားမယ်လို့ပြောကြရတဲ့ကုန်းထုတ်ပါဟုတ်ကဲ့ခင်ဗျာနေပြည်တော်အခြေအနေလေးတွေရောနောက်ပြီးတော့ပြည်သူလူတို့တိုက်တွန်းစကားလေးပြောပြီးသွားတဲ့တော့ကိုဆွဲကိုကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့အခုအထိကတော့ကျွန်တော်တို့ဒါပြီးခဲ့တဲ့ project တစ်ခုဖြစ်တယ်ဒီကရင်နီနဲ့ Sky project ကတော့ကျွန်တော်ကိုစားပြုအနေနဲ့ပြန်ဖိတ်ပြီးတော့မှလက်ရှိအနေအထားလေးတွေကိုကျွန်တော်တို့ပြန်လည်ပြီးတော့မေးမြန်းသွားတာဖြစ်ပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့ project တွေတစ်ခုပြီးတစ်ခုပြီးလာတဲ့အချိန်မှာအရင်ရှေ့ကခုနကပြောသွားပြီပေါ့နော်။အရင်ရှေ့က project တွေကဘယ်လိုဖြစ်သွားပြီလဲ။ PC ရဲ့ထောက်ပံ့နော်ကူညီလိုက်နိုင်တာတွေရှိပြီလား။စာပေတာတွေစိတ်ဝင်စားချမှာပေါ့နော်။ဆိုတဲ့အခါကျတော့ကျွန်တော်တို့ဒါလက်ရှိအနေအထားလေးတွေပြည်သူ့ကိုပေးသိလို့ရသလောက်လေးကျွန်တော်တို့ပေးသိတာဖြစ်ပါတယ်။နောက်ခုနကပြောသလိုပဲဒီခါလေးမှာလည်းကျွန်တော်တို့ဝေကာဖို့အတွက်အချိန်ဆောင်ဆန်းရတာရှိပြီပေါ့နော်။ဒီဆိုတော့ဟိုစိတ်ရှည်တိခတ်ဖို့လေးလည်းကျွန်တော်တို့လိုအပ်ပါတယ်။နောက်ပြီးတော့လုံခြုံရေးရအကုန်လုံးပြောလို့မရတဲ့အခြေအနေလေးတွေရှိပါတယ်။ဒါကိုလည်းညာမိဘပြည်သူများအနေနဲ့တော့ကျွန်တော်တို့နားလည်ပြဖို့လည်းပြန်လည်ရပ်ခံပြပါမယ်။ဒီတစ်ခါမှာတော့ကျွန်တော်တို့ဒီစစရုထ project ကိုရည်ရွယ်ထားတယ်ပေါ့နော်။အလေပိုင်းဒေတာအတွက်ရည်ရွယ်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ Mendeley PDF ကဒေါက်တာဆိုသူရဆိုဖိတ်ခေါ်ချင်ပါတယ်ခင်ဗျ။ဆရာကြီးမင်္ဂလာပါခင်ဗျ။โอเคมิงลาပါကျွန်တော်ဒေါက်တာဆိုသူရဆိုပါโอเคဆရာကြီးအခုလိုဆုံးတွေ့ရတာလည်းဝမ်းသာပါတယ်ခွန်လေးယူပါတယ်ဆရာအဲ့တော့ဆရာကိုကျွန်တော်ဒီနေ့မှာမေးခွန်းပေးချင်တာလေးကတော့ဆရာတို့လက်ရှိအလဲပိုင်းဒေတာရဲ့လက်ရှိကြီးကြီးအခြေအနေလေးတွေကိုပြည်သူလူထုကိုဆရာတိပေးလို့ရတယ်လို့ပြောပြပေးစီချင်ပါတယ်โอเคအားလုံးပဲမြင်လာပါစောစောကတော့ကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော်တို့ရှေ့ရရေပေါ်ပြီးပြောသွားတယ်ပေါ့နော်ခြုံငုံပြီးပြောရမယ်ဆိုလို့ရှိရင်တော့မကွေးကျွန်တော်တို့စကိုင်းပေါ့နော်ဒီနေရာတွေမှာတော့ကျွန်တော်တို့အတိုင်းအတာတစ်ခုကြီးကျွန်တော်တို့တော်လိုင်းရေးနေရာဆိုဒီဘက်ကစုံမိုးထားနိုင်တဲ့အနေအထားတစ်ခုပေါ့နော်အဲ့တော့ပုံမှန်တည်းပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့လေချောင်းပြက်ကူနဲ့လက်နက်ကြီးပြက်ကူဒါမရှိဘူးဆိုလို့ရှိရင်စကားစာကိုကျွန်တော်တို့အနေနဲ့ကောင်းကောင်းကြီးတံပြန်ချေချောက်နိုင်တဲ့အနေအထားတစ်ခုရောက်နေခဲ့ပြီเนาะသို့တော်လည်းပဲကျွန်တော်တို့မန္တလေးတိုင်းเนาะမန္တလေးတိုင်းအနေအထားကကျတော့အခုမှကျွန်တော်တို့ဒီအခြေအနေတွေရောက်အောင်စူးစမ်းမယ့်အနေအထားတစ်ခုလို့ကျွန်တော်တို့မြင်ပါတယ်အဲ့တော့မန္တလေးရဲ့အမြေပြင်အနေအထားဒီပထမတစ်ခုကတော့ကျွန်တော်တို့ဒီလူတို့ရဲ့အနေအထားပေါ့နော်လူတို့ရဲ့အနေအထားနောက်တစ်ခုကတော့ပထဝီပင်အနေအထားပေါ့အဲ့တော့ပထဝီပင်အနေအထားနဲ့လူတို့ရဲ့အနေအထားရတော့ကျွန်တော်တို့ဒီမြို့ပြအရင်ဆန်တဲ့အနေအထားတစ်ခုမှာရှိတယ်ပြီးတော့နေနေအရာကျွန်တော်တို့ကျင်းမြောင်းနေပေါ့နော်အဲ့တော့ဒီလိုအချက်တွေရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဟိုတခြားတိုင်းပြည်ပြည်နယ်ထက်စာလို့ရှိရင်တော့ကျွန်တော်တို့တော်တော်ကိုခက်ခက်ခဲခဲရုန်းကန်ရတဲ့အနေအထားတစ်ခုမှာတော့ရှိပါတယ်အဲ့တော့ဒီခက်ခက်ခဲခဲရုန်းကန်ရတဲ့အနေအထားကြားရရနေပဲကျွန်တော်တို့ကကုလားမဲ့2023မှာလည်းအလုပ်တွေအများကြီးလုပ်ဖို့ရအတွက်ကိုလိုအပ်နေပါတယ်အဲ့တော့အကျန်ဖက်စက်တက်အနေနဲ့ကလည်းဒါကျွန်တော်တို့မန္တလေးတိုင်းကိုဆိုလို့ရှိရင်အထူးပဲအာရုံစိုက်ပြီးတော့မှကျွန်တော်တို့ဖိနှိပ်တဲ့အနေအထားမျိုးရှိတယ်။နောက်မြို့ပြမှာဆိုလို့ရှိရင်လည်းအားလုံးသိတဲ့အတိုင်းပေါ့နော်။ပြီးခဲ့တဲ့တစ်နှစ်လောက်ဆိုလို့ရှိရင်တော့ကျွန်တော်တို့မြေကျွန်းမှာရှိတဲ့တပိတ်
တပ်ပေါင်းစုတွေတပိတ်တပ်ဖွဲ့တွေကိုဖြုတ်ခွင်းတယ်။အခုလက်တလောဆိုလို့ရှိရင်ကျွန်တော်တို့ CDM ပြမယူဝန်ထမ်းတွေကိုဖြုတ်ခွင်းတယ်။အဲ့တော့ဒီလိုမျိုးကျွန်တော်တို့ကမျိုးပြမှာလည်းပြည်သူလူထုတွေကိုဖိနှိပ်တဲ့နှိပ်စက်တယ်။အဲ့တော့သူတို့အနေနဲ့ကလည်းဒါစက်ကောင်စီအနေနဲ့ကဒီလိုမျိုးကြီးပြကြီးနေရာတွေကိုတော့ဖြစ်ဒါကျွန်တော်တို့တော်လိုင်းအင်အားစုတွေကိုနော်ဘလိုနီးနဲ့မှသူတို့အနေနဲ့ခြေချခွင့်မပြုတ်နိုင်ဘူးဆိုတဲ့အနေအထားမျိုးတွေ့ရတယ်လို့ကျွန်တော်တို့ကတော့ယူဆတယ်။အဲတော့မြို့ကြီးပြကြီးတွေမှာနောက်ပို့ပြီးတော့မှအရေးကြီးတဲ့ကဏ္ဍတစ်ခုကကျွန်တော်တို့အခုလာမယ့်2023ခုနှစ်ထဲမှာစက္ကစအနေနဲ့သူတို့နိုင်ငံရေးအရာတရားဝင်မှုကိုရယူဖို့ရအတွက်ကိုဒါရွေးကောက်ပွဲကျင်းပတော့မယ့်အနေအထားတစ်ခုဆိုရလဲဒါအားလုံးအသိပေါ့နော်အဲ့တော့ပုံမှန်လင်းလင်းပြောရမယ်ဆိုတော့ဒီပုံစံအတိုင်းသွားမယ်ဆိုလို့ရှိရင်တော့ဒါစစ်ကောင်စီကပြီးခဲ့တဲ့လွတ်လပ်ရေးနေ့အခမ်းအနားမှာလေဒါစစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ကနေပြီးတော့မှပြောသွားတယ်ပေါ့နော်တနိုင်ငံလုံးအတိုင်းအတာနဲ့အကြအလတ်မရှိရွေးကောက်ပွဲတွေကိုကျင်းပသွားမယ်ဆိုတာမျိုးကိုပြောသွားတယ်ဒါပေမဲ့တကယ်မြေပြင်အခြေအနေမှာဒီလောက်ထိမလွယ်ကူဘူးဆိုတာကိုသူတို့အနေနဲ့ပဲကောင်းကောင်းသိပါတယ်အဲ့တော့မြန်မာတနိုင်ငံလုံးအတိုင်းအတာနဲ့အကြအလတ်မရှိကျင်းပနိုင်ဖို့ဆိုတော့ဘလုံနီးနဲ့မှဖြစ်လာစရာအကြောင်းမရှိဘူးအဲသို့တော်ညာလည်းပဲစက်ကောင်စီအနေနဲ့ကလည်းဒါဒီသူတို့ရဲ့နောက်ဆုံးနိုင်ငံရေးထွက်သက်ပေါ့နော်နောက်ဆုံးသူတို့ရဲ့နိုင်ငံရေးထွက်သက်ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီရွေးကောက်ပွဲကိုလည်းသူတို့အနေနဲ့မဖြစ်ဖြစ်အောင်ကိုစူးစမ်းပြီးလုပ်မယ်အနေထားဖြစ်ပါတယ်အဲ့တော့ကျွန်တော်သူ့အနေနဲ့ဒီသူတို့ရဲ့နိုင်ငံရေးထွက်သက်နိုင်ငံရေးနောက်ဆုံးအသက်ရှူဒဏ်ကိုဘယ်နေရာနေမှာရှူမလဲဆိုလို့ရှိရင်တော့တေချာတာတစ်ခုတည်ထားကျွန်တော်တို့ရန်ကုန်မန္တလေးလိုမျိုးကျွန်တော်တို့မြို့ကြီးပြကြီးတွေမှာမဖြစ်ဖြစ်အောင်လုပ်မယ်အနေထားတစ်ခုကိုကျွန်တော်တို့တွေ့လာရတာဖြစ်ပါတယ်ဒီအတွက်ကြောင့်မလို့ဒါလာမယ့်2023ခုနှစ်အနေထားကတော့ကျွန်တော်တို့မန္တလေးအတွက်ဆိုလို့ရှိရင်တော့ပို့ပြီးတော့မှခက်ခဲမဲ့အနေထားတစ်ခုပို့ပြီးတော့မှကြမ်းတမ်းမဲ့အနေထားတစ်ခုလို့ကျွန်တော်တို့အနေနဲ့တော့မြင်ပါတယ်ပထဝီပင်အနေထားရလေကျွန်တော်တို့မှာအခက်အခဲတွေအကန့်အသတ်တွေရှိသလိုလာမယ့်ကျွန်တော်တို့နိုင်ငံရေးအခင်းအကျင်းနဲ့စည်ရေးအခင်းအကျင်းတွေအရလေဒါမန္တလေးကိုပို့ပြီးတော့မှစစ်ကောင်စီဘက်ကပို့ပြီးကြမ်းကြမ်းတမ်းတမ်းနဲ့ကျွန်တော်တို့ရင်ဆိုင်လာမယ့်အနေထားတစ်ခုကိုကျွန်တော်တို့အနေနဲ့တော့တုံ့တက်မိပါတယ်ဟုတ်ကဲ့ပါโอเคเจซิตมาเลยเสียအခက်ခဲအများကြီးလက်ရှိတယ်နောက်စစ်ကောင်စီဘက်ကလည်းအာယူဆိုင်ပြီးတော့ပြိနေနေတဲ့နေရာလည်းဖြစ်တဲ့အတွက်ကျွန်တော်တို့ဘာပြောခုနလိုစကိုင်းတော့မကွေးရလို့မျိုးဖြစ်လာလို့တော့အခုမှအာယူနေတဲ့နေရာဖြစ်တဲ့အတွက်ကျွန်တော်တို့ပြည်သူလူထုရဲ့ဥပမာပဲကိုယ်ကတိတ်ကောင်မှာအရေးကြီးတယ်ဆိုတာလေးကိုကျွန်တော်ထပ်လောက်ပြီးတော့ပြောလိုပါတယ်ခင်ဗျအဲ့တော့ကျွန်တော်ပြန်ပြီးတော့ဖိတ်ခေါ်ချင်တာကတော့ကိုနိုင်ခူအောင်ကိုပြန်ပြီးတော့ဖိတ်ခေါ်လိုပါတယ်ခင်ဗျဆရာโอเคဆရာမင်္ဂလာပါခင်ဗျโอเคคนไหนดูอ๋อเจอดีตะกาเมเจนน่ะก็รอโหยักกะเลยปอนเนาะ NUG เยดาวเบ้งวงจีฐานะก็นี่ดีแมนเดลิตะยินนี่ก็ทุบยัดท่าเลยสุดแต่คาจารอดี COC เนี่ยปะทะพี่รอบล็อกที่อาก้องนี่มีเลยสรอะนี่ก็ตีขึ้นมาเลยครับโอเคป่ะโหประมาณตอนเนาะมาตอนที่ mandatory PDF ก็รอเนาะดิสาเตียนภวยซีเยเลยก็เนาะดิ memory เยเจนน่ะคอมพิวเตอร์มาชื่อโหสรีภวยซีเลยแล้วอะคุเซนดาตะยินนี่ภวยซีจ้าละปอนเนาะตลอดดิลายินเนาะชื่อเกยเลยครับရှိပါတယ်ဒါတော့ခနာမန္တလေးနဲ့ပတ်သက်တဲ့ကိစ္စမတ်ပြည်နဲ့ပတ်သက်တဲ့ဆက်ဆက်ပြီးတော့အဲခေါ်တော့ဖြစ်ပါတယ်ဆက်လက်ပြီးတော့လည်းတရင်နေတိုးချစ်ပြီးတော့ဖွဲ့စည်းသွားဖို့ရှိပါတယ်ရှိတော့ဟိုကျွန်တော်တို့တွေအဲဒီစတင်ပြီးတော့ပေါ့နော်ဒီတော်လိုင်းရေးဒီတက်ကြိုင်တော်လိုင်းရေးစတင်ပြီးတဲ့အခါမှာတော့စခဲ့တော့မှာတော့ကျွန်တော်တို့ဒီ PDF ဆိုရင်နေမယ်တော့မရှိသေးပါဘူးဒီ data type ပဲတော့ဒီတော်လိုင်းရေးစောင့်ရဲ့ကိစ္စလေးပေါ့နော်တက်ကြိုင်တော်လိုင်းစောင့်ရဲ့ကိစ္စလေးနောက်စောင့်ရင်းနဲ့တင်းတန်းနေတော့တက်ပြန်လာကြပေါ့နော်အဲ့တော့ပြီးတော့ကျွန်တော်တို့ဒီ PDF ဖွဲ့စည်းမယ်ဆိုပြီးတော့ကာဝေးဦးစတာချင်းလိုက်တယ်ချင်းလိုက်ပြီးတဲ့အခါမှာတော့အဲ့ဒီအဖွဲ့ဒီတော်တော်များပေါ်လာတာပေါ့အဲ့တော့လည်းဖွဲ့စည်းပုံကဟိုတရင်တော့ပါတော့လည်းမရှိတာများပါတယ်ကျွန်တော်ဒီတော့ဒီစတင်ဖွဲ့စည်းလေကဟိုတရင်ပုံစံနဲ့ဖွဲ့တယ်ရှိတယ်ဟိုကပါဒီအဖွဲ့ရှိတယ်ဆိုတာလည်းပါတယ်များသောဖြစ်တော့ကျွန်တော်ဒီအနမေပေါင်းစုံနဲ့အဖွဲ့ပေါ့နော်ဒီဟိုအစုံနဲ့ဖွဲ့ကြတယ်ဖွဲ့ကြတော့ဟိုကျွန်တော်တို့ကကျွန်တော်ကမန်ကချစ်ချစ်လေးလေးတော့စောပိုင်းမှာမရှိဘူးလို့ပဲပြောမယ်အနေထားမျိုးပါရှိပါတယ်ချစ်ချစ်လေးလေးအခက်ခဲလာမှာမျိုးအဲမရှိသေးဘူးဆိုတဲ့အတွက်ပါရှိတယ်ဒါပေမဲ့အဲ့တော့ကဟိုတိုက်ပွဲအနေထားအရာလေအဲတိတ်တော့လေပြဿနာမရှိဘူးလို့ပြောလို့ရပါတယ်ဘာသာဒီပျောက်ချာပဲတိုက်ကြတယ်ဟိုကျွန်တော်ထုတ်ရှားတာလေအင်အားအနည်းစုတယ်ပဲတိုက်ကြတဲ့အနေထားမျိုးဆိုတော့ကျတော့ဟိုကျွန်တော်တို့ဒီတရှိနေတဲ့ဟိုဟိုဘယ်လိုပြောမလဲအဲဒီတိတ်ပြီးတော့ပေါ့နော်ဒီစနစ်တကျကြီးမဟုတ်သေးတဲ့ဖွဲ့စည်းပုံတွေလည်းအဆင်ပြေနေတာပဲလို့ပြောလို့ရပါတယ်ဒါပေမဲ့ဟိုပျောက်ကြတော့ဗားတဲ့သူလဲဆိုရန်သူကိုအာကုံအောင်ဒီပေါ့နော်ဟိုပန်းအောင်အင်အားလုံးနိုင်တဲ့အင်အားတွေညှော်နေတော့အောင်လုပ်တယ်ဒါပေမဲ့
တကယ်ကိုဟိုရေးပါတဲ့နေရာတွေကိုထိအောင်တိုက်ဖို့ကြတော့ဒါတို့ခန်းစစ်ကထက်ထက်ကာထားတဲ့နေရာရှိတာပေါ့ဥပမာမြို့တွေလို့အောင်စည်းရရေးပါတဲ့နေပြည်တော်ကြတော့တို့ကတကယ်ကိုပိုပြီးစနစ်ကြတဲ့တိုက်ပွဲဝင်တဲ့ပုံစံလိုအပ်လာပါတယ်ဒါတိုက်ပွဲဝင်တဲ့ရှုထောင့်တစ်ခုလေးကပြောတာပါအဲတကယ်လက်နက်ကင်ဒေါ်လာရေးတစ်ခုဖြစ်ပြီးဆိုရင်အဲဒါဟိုစိုးစိုးအနေနဲ့ပြတော့ရှိတတ်တာပေါ့နော်ဒါကတော့ဘယ်ရမှာစိုးပါပဲဟိုကျွန်တော်တို့ကဟိုဒီသူ့မှာတော့ဘေးအတွက်ရလက်တခုရှိတယ်ဆိုတော့မြန်နေရှိတယ်ဒါပေမဲ့ဟိုကျွန်တော်တို့ကဒါကိုကြော်ဖြတ်နိုင်မယ်လို့ယုံကြည်တယ်ဘာလို့ဆိုတော့ပြည်သူတွေယုံကြည်တယ်ဒေါ်လာရေးအင်အားတွေယုံကြည်တယ်နောက်တစ်ခုကဒါမဖြစ်မနေလုပ်ရမယ်လို့ငါဆိုလို့လည်းယုံကြည်ရပေါ့နော်ဒါကြောင့်လက်နက်ကင်ဒေါ်လာရေးလုပ်ရင်တော့ဟိုဒါအနည်းနဲ့များတော့ဒီကြီးကြိုက်တာရှိမှာဆိုတော့တို့ပြီးတွက်ဆထားပြီဖြစ်တယ်ဒါပေမဲ့မဖြစ်မနေရေးခဲ့တယ်ပေါ့ channel command ခိုင်းပါတယ်ဆိုရင်ဒီဖြစ်လာနိုင်တဲ့ဘေးဒက်စိုးရိမ်တွေပေါ့ကျွန်တော်အနည်းဆုံးဖြစ်အောင်ကျွန်တော်ဒီဇာရနိုင်မယ်ဒီကမှာရှိပါတယ်။ဘာလို့ဆိုတော့ channel command စနစ်ကြတဲ့တိုက်တဲ့တိုက်ပွဲဟာနံပါတ်1ပြည်သူရဲ့အထိခိုက်မှုနည်းပါတယ်။ရဲဘော်တွေရဲ့အထိခိုက်မှုနည်းပါတယ်။ပြီးရင်ကျွန်တော်တို့ပြည်သူတွေရဲ့ resource တွေပေါ့နော်အရင်မြစ်တွေအဲသုံးဆွဲတဲ့အခါမှာလည်းအများကြီးပို့ပြီး affected ဖြစ်အောင်ဆောင်ရွက်နိုင်ပါတယ်။နောက်ပြီးတော့ကျွန်တော်တို့အဲဒီရန်သူထိနာစေတဲ့ကိစ္စရပေါ့နော်။တကယ်ရန်သူရဲ့အရှိုက်ကိုထိစေဆိုတာတကယ် channel command စနစ်ကြရှိတဲ့တိုက်ပွဲမှာတိုက်နိုင်တဲ့အခြေအနေမျိုးဖြစ်ပါတယ်။ဒါတွေရှိတယ်ဒါတွေအပြင်တော့ဒီလက်နက်နဲ့ပတ်သက်တဲ့တော်လည်ရေးအလုံးမှာ control လုပ်မဲ့ကိစ္စရပ်တွေနောက်ပြီးတော့ကျွန်တော်တို့ဒီတော်လည်ရေးကာလာတို့ပါပဲစီကံပိုင်းဆိုင်ရာထိန်းချုပ်မှုကိစ္စရပ်တွေပြဿနာတွေကိုဖြေရှင်းတဲ့ကိစ္စရပ်တွေအားလုံးဟာကျွန်တော် command တစ်ခုအောက်မှာရှိမှအဲကျွန်တော်တို့အကောင်းဆုံးဖြစ်အောင်ဆောင်ရွက်နိုင်မယ်ဆိုတဲ့အနေအထားမှာရှိတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော် channel command တိဆောက်ရေးကိုကျွန်တော်ဒီကြိုးပမ်းပြီးတော့ဆောင်ရွက်ပါတယ်။ဆောင်ရွက်တော့ခုနရှိမှပြောခဲ့တဲ့အဖွဲ့ပေါင်းစုံဖြစ်ခဲ့တဲ့အဖွဲ့တွေကညို့နဲ့ data အခြေပြုတဲ့ backup တွေပဲရှိတာတွေရှိတယ်။နောက်ပြီးတော့ကျွန်တော်တို့အဲဒီတရင်တပွဲပေါ့နော် PDF တရင်တရင်နေဖြစ်နေဝစီလာတာရှိပါတယ်ရှိတော့အခုစံတော့ဒါ local အဖွဲ့လို့ပြောမှာပေါ့နော်ဒီဖွဲ့ခဲ့တဲ့အဖွဲ့တော်တော်များများကတော့ကျွန်တော်တို့ချိတ်ဆက်ပြီးလာပြီချိတ်ဆက်ပြီးလာတော့နံပါတ်1ကတော့ကျွန်တော်တို့ကတို့ဒီဖွဲ့ကြီးရဲ့ structure ပေါ့နော်နံပါတ်1ဟိုကျွန်တော်တို့ပြောရတယ်ပေါ့နှစ်ဖွဲ့သုံးဖွဲ့ပေါ့ပြီးတရင်အဖွဲ့တော်တွေတပွဲအဖွဲ့တော်တွေလည်းရှိတယ်ပေါ့နော်အဲကျွန်တော်တို့ဆိုရတဲ့တပွဲနဲ့တရင်တရင်သုံးရင်ရှိတယ်လို့လည်းရှိပါတယ်ကျော်ဒီပုံစံကိုကျွန်တော်တို့စနစ်ချအောင်ပြောရတယ်ဒါလည်းပထမဆုံးစပြောင်းနေဆိုတော့ဒါဖွဲ့ကြီးရဲ့ structure ပဲပြောင်းတာဖြစ်သေးတယ်တကယ် command ပုံစံတွေအဲကျွန်တော်တို့အဲတကယ်အလုပ်လုပ်တဲ့ပုံစံတွေမှာချက်ချင်းစနစ်မကြသေးပါဘူးအဲ့တော့ကျွန်တော်တို့ဒါ channel command အတွက်ကျွန်တော်ဒီအဲတန်တန်းတွေကျွန်တော်တို့ပြန်ပြီးတော့ပေးရတယ်နောက်အလုပ်လုပ်တဲ့ပုံစံပေါ့လုံရင်းနဲ့ကျွန်တော်ပုံစံကြောက်တော့အောင်ကျွန်တော် season ဆောင်ရွက်ရတယ်နောက် training ပေါ့နော် training ဆိုတာအုပ်ချုပ်ရေး training ပေါ့ CEO training ပေါ့ဘာလို့ဆိုစတိုက်ပွဲတိုက်တဲ့အခါမှာအမိန့်ဘယ်လိုပေးမှလဲပေါ့နော်အဲကျွန်တော်ဒီတခါဆိုတယောက်ကတက်လို့ပြောတယ်တယောက်ကဆုတ်လို့ပြောတယ်ဘယ်သူက commander မှမသိဘူးဖြစ်နေတယ်ပေါ့ဒါမျိုးတွေကတကယ်တိုက်ပွဲကြီးမှာဆိုရင်လုံးလုံးဝဖြစ်လို့မရဘူးအဲ့လိုဖြစ်နေရင်အပေပြောက်အရမ်းများမယ်ကိုယ့်ဘက်ကနောက်ကျွန်တော်တို့အချိန်ပိုင်းလေးကဆိုနောက်ကြောက်လို့မရဘူးဟိုကခုဆိုရင်ပို့ပြီးတော့ကျွန်တော် channel command နဲ့အမြင်များလှူရှာတာအရေးကြီးတယ်ဟုတ်လေချောင်းကတက်လာမှာပဲတိုက်ပွဲဖြစ်ပြီးဆိုရင်အဲ့တော့အဲ့ဒါမတိုင်ခင်မှာကျွန်တော်မင်းများတက်ရမင်းများဆုံးရမယ်အဲ့တော့တက်ဆိုတဲ့အချိန်မှာတခါလေးအကုန်လုံးတက်နိုင်မှရမယ်ဆုတ်ဆိုတဲ့အချိန်မှာတခါလေးအကုန်လုံးဆုတ်နိုင်မှရမယ်ဟိုတယောက်တစ်ပေါက်ပုံစံမျိုးနဲ့တိုက်ပွဲတိုက်တယ်တိုက်ပွဲကအရမ်းကြာမယ်အချိန်ပွဲကြာရင်ရန်သူရဲ့လေချောင်းအသက်ချက်ကိုတုံးသွားနိုင်မယ်အဲ့ဒါမျိုးဖြစ်တော့အဲ့ဒါမျိုးပေါ့နော် CE command ပို့ပေးတဲ့ပုံစံတွေရဆာပြန်ပြီးတော့ကျွန်တော်ဒီအဲတင်ကြားရပါတယ်တင်ကြားတော့ကျွန်တော်တို့အဲ့ဒါနဲ့အတူလက်နက်တက်စင်ရေးပေါ့နော်လက်နက်ဆိုတာလည်းအရှိမှလည်းကျွန်တော်ရဲဘော်တွေပြောခဲ့တယ်မမတွေရတာနဲ့ဟိုတုံးလို့ရတာကိုပြောလို့မရအောင်သူ့ရဲ့ effective range ကဘယ်လောက်လဲနောက်ဘယ်လိုပြည့်ရတာလဲပေါ့နော်အဲတချို့ဒီလက်နက်တွေဆိုရင် rate ကိုမတိမနဲ့ဖြစ်နေတယ်မထိရောက်နိုင်ဘူးအပြင်ရတော့ degree ချိုးတာကိုလိုချင်တဲ့နေထောက်ရောက်ဖို့ဘယ်လောက် degree ချိုးရတယ်ပေါ့နော်အဲကျွန်တော်ဘယ်လိုပုံစံပြစ်ခတ်ရတယ်လဲဒါမျိုးတွေကျွန်တော်တို့အများကြီးအတွက်ဆပါတယ်တော့မြေပြင်နေထားဆိုရင်တော့ဘယ်လိုမျိုးဆောက်တော့မှအဆင်ပြေပါတယ်ပေါ့နော်ဒါတွေကကျွန်တော်တို့အတွေ့အကြုံတွေလေ့ကျင့်မှုတွေအများကြီးလုပ်ပါတယ်ဒါမျိုးတွေကျွန်တော်တို့ဒီ legend နဲ့အတင်ကြားတဲ့ကိစ္စတွေပြန်ပြီးတော့လုပ်ရတယ်ပြီးရင်အုပ်ချုပ်ရေးဘက်မှာဆိုရင်ကျွန်တော်ဒီ NCO လို့ခေါ်တယ်ပေါ့နော်ဒီအချက်တင်တယ်လို့တင်တယ်ကျွန်တော်တို့ပေးရတယ်အပြင်တော့တခွဲမှုတင်ရင်မှုတင်တယ်ပြန်ပြီးတော့ပေးရပါတယ်ဒါကြောင့်ကျွန်တော်တို့ကဟိုလူရဲမြန်နာပေါ့နော်ဟုတ်ပြီ PDF တင်ရင်နေနဲ့ဖြစ်သွားပြီတင်ရင်ကုတ်တွေကျသွားပြီအဲဒါဆိုရင်ကျွန်တော်တို့ channel command အကိုရောက်ပြီလားလို့ပြောရင်ဒါပထမအခြေလိုက်မှရောက်တာပါတကယ် channel command structure ကျတဲ့အဆင့်ကိုမရောက်သေးပါဘူးနောက်ထပ်ကြော်ဖြတ်မှာဟာလေအများကြီးပါအဲ့ဒါမှလည်းတကယ်ကိုစနစ်ကျနာဆိုဒီတော်လေးလည်းမြန်မြန်ပြီးနိုင်တယ်တော်နေရဲ့မထိခိုက်မှုအနည်းဆုံးနဲ့တော့ကျွန်တော်ဒီတော်နေအလွန်မှာပါစနစ်တကျတည်ဆောက်နိုင်ရေးကိစ္စတွေဒါတွေကိုစောဖတ်နိုင်ဖြစ်ပါတယ်။ဒါကြောင့်တစ်ခါအများဆုံးဆောင်ရွက်နေတယ်ဆိုတော့များလည်းပဲအချိန်တစ်ခုကတော့ယူရပါတယ်။ဒီလိုအချိန်ယူပြီးသွားတဲ့အခါမှာတကယ်ကိုလက်တနက်တက်စင်မှုစနစ်ကျတဲ့တရင်တစ်ခွဲဖြစ်လာတာပါ။တော့ကျွန်တော်တို့ဒီ channel command နဲ့ပတ်သက်တဲ့ဆိုရင်ကျွန်တော်တို့ဒီ project နဲ့ပညာရှင်တယောက်နဲ့ပြောတယ်ပေါ့။သူကဟိုပညာရှင်ဆောင်တဲ့ဆိုင်တကယ်တက်ခဲ့တဲ့ setup ပါ။ဟိုတခြားနိုင်ငံမှာတက်ဝဲတွေ့ကြအောင်အများကြီးရှိခဲ့ပုံစံပြောပေါ့နော်။သူကကျွန်တော်တို့နဲ့စကားပြောပြတော့အဲ period တွေကြောင့်ပြီးတော့စီးပြတာပြနိုင်တာတဲ့ကောင်းကောင်းပြနိုင်တာဆိုပြီးတော့ဟိုနေတယ်ပေါ့နော်အဲ့တော့သူတို့ရဲ့အတွေ့အကြုံကြီးပြောတာစီးရေးမှာကောင်းကောင်းမပြနိုင်တဲ့တပွဲကဘယ်တိုက်ပွဲမှာနိုင်အောင်တိုက်တယ်ဟုတ်ကဲ့ဘာလို့လဲဆိုတော့စီးရေးပြတယ်ဆိုတာကဟို
ဟိုကျွန်တော်တို့ကဟိုဒါဟိုဘောနော်အလှပြတဲ့ပုံစံဟုတ်ခြေလမ်းလမ်းတာတလမ်းချင်းကအစာကြီးအောင်လမ်းနိုင်တဲ့တစ်ဖွဲ့မှာဟိုကျွန်တော်တို့ဒါဟာဟိုအောင်နိုင်မဲ့တစ်ဖွဲ့မျိုးဖြစ်တယ်ဆိုတာကိုကျွန်တော်ပြောခဲ့တာရှိပါတယ်နောက်တစ်ခုကကျွန်တော် chain of command နဲ့ပတ်သက်တဲ့နည်းနည်းလေးဆိုင်တဲ့ကိစ္စလေးပေါ့နော်အဲဒီခုနကပြောတဲ့စီးပြနေတဲ့ဆိုင်တဲ့ကိစ္စတော့တော့အတိအကျတော့မှတ်မိတော့ပါဘူးအကိမင်းကြီးဦးကောင်းတို့ကျွန်တော်တို့ဒီအင်္ဂလန်ဘက်ကိုသွားပြီးလေ့လာတယ်ဦးဘက်ကိုသွားပြီးလေ့လာပြီးပြန်လာတဲ့အခါမှာဒီစစ်တပ်တွေနဲ့ပတ်သက်ပြီးပြောတဲ့အခါမှာလက်နက်ကိစ္စတခုနဲ့ပြောတာမဟုတ်ပါဘူးဒီထောင်ထဲခြီးတဲ့စစ်သားတွေဟာတဲ့ခြေတော့မြောက်တဲ့အခါမှာတပြိုင်တည်းချပြီးခြေတော့ချတဲ့အခါမှာလည်းတန်နဲ့တပြိုင်တည်းချနိုင်တဲ့တက်မျိုးရှိပါတယ်ဒီလိုတက်မျိုးနဲ့ပြန်ပြီးတိုက်ပွဲတိုက်ဖို့ဆိုတာကတော်တော်ခက်ခဲပါလိမ့်မယ်မလွယ်ကူပါဘူးဒါကြောင့်စစ်ကိုရှောင်မှာဆိုပြီးရှောက်ခဲ့ဘူးလေလို့ကျွန်တော်လေ့လာခဲ့ဘူးပါတယ်ဆိုကျွန်တော်ကစီရင်မှာအဲ့ခြေတော့မြောက်တာချတာညီအောင်မြောက်နိုင်တယ်ဆိုတာကဒီချက်တစ်ခုဖြစ်တယ်ဆိုတော့ဒါကတိုက်တဲ့အခါမှာဘယ်လောက်ထိခံချက်ညီအောင်တိုက်နိုင်တယ်အမိတ်တခုလည်းအောင်မှာဘယ်လိုလှုပ်ရှားနိုင်လဲဆိုတာတိတ်အရေးကြီးတဲ့အချက်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီ channel command ဆက်ပြီးတော့လည်းဒီ software နဲ့နေတာမျိုးပါရှိပါတယ်။ဒါကြောင့်ခုနကဆရာပြုတ်တရားမေးတဲ့ကိစ္စကိုပြန်ပြီးချုပ်ရရင်တော့ကျွန်တော်တို့ဒီဖွဲ့စည်းတဲ့ structure လေးကိုပြောင်းတဲ့ process ကတော့လုပ်ငန်းတော်တော်များပြီးပြီလို့ပြောလို့ရပါတယ်။သို့တော်ဒါနဲ့ပဲဆိုတော့ဖွဲ့စည်းပုံလေး structure လေးကြာသွားအောင်လည်း channel command အောင်ရောက်ပြီလို့ပြောလို့မရပါဘူး။တကယ်စနစ်ကျတဲ့တပ်ဖွဲ့တွေဖြစ်လာဖို့အမိတ်တခုလည်းအောင်မှာလှုပ်ရှားနိုင်ဖို့နောက်ရှိတဲ့လက်နက်တွေကိုအထူးရောက်ဆုံးသုံးနိုင်ဖို့နောက်စည်ရင်စရာအစားပေါ့တကယ်တရင်ဆိုတာတိုက်ပွဲတစ်ခုပြီးသွားတာနဲ့ကြည့်စားဘဏ္ဍတောင်သုံးတယ်။တော့ဒီဟာရဲ့ဒီဟာရဲ့သင်ခန်းစာကဘလို့ရခဲ့တယ်။ကိုယ့်ရဲ့အားသာချက်ကဘာဖြစ်တယ်။ကိုယ့်ရဲ့အားနည်းချက်ကဘာဖြစ်တယ်။ရတုရဲ့အားသာချက်ရတုရဲ့အားနည်းချက်စတဲ့ကျွန်တော် reporting system ဟာစကောင်းကောင်းလုပ်နိုင်တဲ့အဆင့်ကိုလုပ်နိုင်တာဖြစ်ပါတယ်။ဒီလိုအဆင့်ရောက်ဖို့အတွက်ကတော့တရင်အချို့ရောက်ရှိပြီးဖြစ်တယ်။အဖွဲ့အချို့ရောက်ရှိပြီးဖြစ်တယ်။သို့တော့ကြံနေတဲ့အဖွဲ့တွေရှိနေပြီးတော့ဒီတရင်တက်ဖွဲ့များနဲ့ပကဖများတော့လည်းကျွန်တော်ဆက်လက်ပြီးတော့တိဆောက်သွားမယ်အနေအထားမျိုးရှိပါတယ်လို့ဒါကျွန်တော်တို့တွေအောင်မြင်မှုတွေမဖြစ်မနေကြော်ဖြတ်ရမယ်အပိုင်းကိုကြော်ဖြတ်နေတာဖြစ်ပြီးတော့ဒီလိုကာလတွေကြော်ဖြတ်နေတဲ့အချိန်မှာပြည်သူတွေအားမလို့အားမရဖြစ်နေတာကိုသိပါတယ်ပြည်သူတွေလည်းလက်နက်ပဲပေးပါလက်နက်ရရင်နိုင်မယ်လို့ထင်ပေမဲ့လက်နက်ရတိုင်းကျွန်တော်နိုင်တာမျိုးလည်းမဟုတ်ပါဘူးတကယ်လက်နက်ကိုအကျိုးရှိရှိသုံးနိုင်မှနိုင်ရမှာဖြစ်တဲ့အတွက်ဒီတော့ chain of command တိဆောက်နေပါတယ်ဒါဟာဒီဒေါ်လာရေးရေးနိုင်ဖို့လည်းဖြစ်ပါတယ်အနာဂတ် federal ပြည်တော်စုနဲ့ federal တက်မတော်တိထောင်နိုင်ဖို့အတွက်လည်းဖြစ်တယ်ဆိုတာကိုဖြစ်ကြလို့ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ကျွန်တော်တို့အစီအစဉ်ဆောင်ခဲ့တဲ့ပွဲတွေတော်တော်များများမှာလည်းဒီ COC ရဲ့အရေးကြီးမှုအကြောင်းကိုကျွန်တော်တို့လည်းတော့ရှောက်ပြောခဲ့တာပေါ့နော်ကျွန်တော်တို့ပြည်သူတွေကြတော့ကျွန်တော်တို့ရုပ်ရည်အကြီးကြီးဒေါ်လာရေးဆိုတာကိုပေါင်းဝင်လာရတဲ့အချိန်မှာဒီလိုဟာတွေနဲ့ကျွန်တော်တို့တိတ်မဆက်ဆက်ဘူးပေါ့နော်မဆက်ဆက်တဲ့ကကျွန်တော်ပြီးတော့ဒီပင်ပန်းကခဲမှုတွေကလည်းများလာတဲ့ခါကျတော့ဟိုစိတ်မရှိနိုင်တာမျိုးတွေညံဖြစ်တတ်ကြတာပေါ့နော်ဖြစ်တတ်ကြတော့ဒီ COC ရဲ့အရေးကြီးမှုတွေကို synthesize တာတော့ရှောက်ပြောပြပေးတာကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ဆရာဆရာကျွန်တော်ဒီတစ်ခါမေးချင်တဲ့မေးခွန်းကတော့ဒီတစ်ခေါက် project ကနေတာပေါ့နော်ဆရာတို့ဒီ Mendeley PDF ပါဝင်ဒီအဖွဲ့တွေအတွက်ဒီလေပိုင်းဒေတာအဖွဲ့တွေအတွက်မမဒေတာရလာခဲ့မယ်ဆိုရင်ဘယ်လောက်ထိအားကောင်းသွားနိုင်လဲဆိုတာလေးကိုဆရာအမြင်လေးပြဝေးပေးစီချင်ပါတယ်။ဆရာနာဒိနာကတော့ကျွန်တော်တို့မြန်မာနိုင်ငံမှာ2021 February လတစ်ရက်နေ့မှာစတင်ပြီးအာနာဒိနာပေါ့နော်။အဲ့တော့2022ခုနှစ်ဆိုကျွန်တော်တို့ကနှစ်နှစ်တင်းတင်းပြည့်ခဲ့ပြီပေါ့အာနာဒိခဲ့ရတာ။အဲ့တော့ဒါပေမဲ့ကျွန်တော်တို့လက်နက်ကင်တော်လိုင်းရဲ့မြစ်ဖြားခံရအောင်ကျွန်တော်တို့ပြန်ကြည့်တဲ့အခါမှာဆိုလို့ရှိရင်တော့ကျွန်တော်တို့2021ခုနှစ်မေလ5ရက်နေ့မှာမှကျွန်တော်တို့ဒါမြို့သားညီညွတ်ရေးအစိုးရကနေပြီးတော့ပါကျွန်တော်တို့ပြည်သူ့ကော်မတီတက်မတော်ကိုတရားဝင်စတင်ဖွဲ့စည်းတာပေါ့နော်အဲ့တော့ဒီမတိုင်ခင်မှာတော့ကျွန်တော်တို့ဒေတာအတီးဒီမှာတော့ကျွန်တော်တို့ပြည်သူလူထုတွေဒီရရလက်နက်တွေကိုကင်ဆယ်ပြီးတော်လန်နေခဲ့ကြတာတော့မှန်ပါတယ်အဲ့တော့ကျွန်တော်တို့တကယ်ကျွန်တော်တို့ဟိုလက်နက်ကင်တော်နိုင်ရေးဘယ်ရစတဲ့ဆိုတဲ့အခါမှာကျွန်တော်တို့တိတိပပပြန်ပြီးတော့မှခြေရာကောက်မယ်ဆိုလို့ရှိရင်တော့ဒါ2021မေလ5ရက်နေ့လို့ပြောမယ်ဆိုလို့ရှိရင်လည်းပြောလို့ရတဲ့အနေအားခုဖြစ်ပါအဲ့တော့ဒီ2021မေလ5ရက်နေ့ကနေစလိုက်တဲ့ကျွန်တော်တို့လက်နက်ကင်တော်လန်ရေးဟာဒီနေ့ဒီအချိန်ကိုရောက်တဲ့အခါမှာကျွန်တော်တို့ဒီတိတာထင်ရှားတဲ့တိုးတက်ပြောင်းလဲမှုရှိလာတာကိုမြင်ရပါအဲ့တော့ပထမတစ်ခုအနေနဲ့ကကျွန်တော်တို့ဒီ chain of command လို့ခေါ်တဲ့ကျွန်တော်တို့ဒီအမိန့်ပေးစီစဉ်ကုတ်ကဲမှုဖြစ်ပါအဲ့တော့ဒီ PDF တက်မတော်ကျွန်တော်တို့ပြည်သူ့ကော်မတီတက်မတော်ကိုစတင်ဖွဲ့စည်းတဲ့အချိန်မှာကျွန်တော်တို့တိကျသေးကြတဲ့အမိန့်ပေးကုတ်ကဲမှုစနစ်ဆိုတာဒီကျွန်တော်တို့မရှိခဲ့ပါဘူးအဲ့တော့တက်ဆိုင်ရာနီးစပ်ရာကျွန်တော်တို့တိုင်းရင်းသား ERO ဒီစီမှာလွတ်မြောက်နေမြေဒီစီမှာကျွန်တော်တို့သွားပြီးတော့မှကျွန်တော်တို့ပြည်သူလူထုတွေကျွန်တော်တို့လူငယ်တွေဒီကျွန်တော်တို့စစ်ပညာတန်တန်းတွေအခြေခံစစ်ပညာတန်တန်းတွေကိုတက်ကြတယ်တက်ပြီးသွားတဲ့အခါမှာကျွန်တော်တို့တချို့သောလူငယ်တွေကတော့ကျွန်တော်တို့လွတ်မြောက်နေမြေမှာပဲကျွန်တော်တို့စုဖွဲ့မှုတွေလုပ်ကြတယ်တချို့လူငယ်တွေကတော့ကျွန်တော်တို့ဒီမြို့ပြကိုပြန်ပြီးတဲ့အခါမှာသို့မဟုတ်မိမိ
yet yet the dago. DM be there, comma, general D, Piaja, Dolan Yidi, general Loja. Hello, Piaja Dolan Yidi, general Sdu good or pin, general, more ban out, sip ban out, general, Lonan get it, Nita, Shiba. Hello, Tabi me, general, the deep on San Dine, general Kalaja, general Dolo, Mayaba. But also Tapaga in Sanyade, Jandu di, general Taco, Yo to by Sanya Yayo, general di, Supermo, Lu in A Yayo. ကျွန်တော်တို့တော်လန်ရင်အားစုတွေထက်ကိုပိုပြီးတာလွန်တဲ့ဂျန်သူဖြစ်ပါအဲ့တော့ဒီတာလွန်တဲ့ဂျန်သူကိုကျွန်တော်တို့ဒီရင်ဆိုင်ရတဲ့အခါမှာကျွန်တော်တို့ဒီပျောက်ကြားစက်အတိုင်းအတာတစ်ခုဒီကျွန်တော်တို့ရန်သူကိုကျွန်တော်တို့ဒုက္ခပေးနိုင်ခဲ့ပါတယ်ဒါပေမဲ့ကျွန်တော်တို့ဒီလိုပျောက်ကြားစက်တစ်ခုတည်းနဲ့ကျွန်တော်တို့မရဘူးကျွန်တော်တို့အဖွဲ့ပေါင်းစုံနဲ့ကျွန်တော်တို့ဒီနေရာအနှံ
လာအောင်လုပ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့တော်လိုင်းရင်အားစုဒီဘက်မှာတိကျတေချာတဲ့ကျွန်တော်တို့အာခိုင်မာတဲ့အမိတ်ပေကွက်ကဲမှုစနစ်ရှိဖို့လိုတယ်ဆိုတာကိုအလုံးဒီမြင်လာကြတယ်ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီအာခရိုင်အလိုက်ကျွန်တော်တို့ဒီတည်ရင်နဲ့တပ်ဖွဲ့စုဖွဲ့မှုတွေအာတည်ရင်တမစုဖွဲ့မှုတွေကိုတောက်လျှောက်ကျွန်တော်တို့မြို့သားညီညွတ်ရေးအစိုးရကနေပြီးတော့မှအာဒါပေါ်ဆောင်ခဲ့တဲ့အနေအထားဖြစ်ပါတယ်အဲ့တော့အခုချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ရဲဘော်တွေကျွန်တော်တို့တော်လိုင်းရေးလက်နက်ကင်တော်လိုင်းရေးတဲ့မှာရောက်လာတဲ့ကျွန်တော်တို့ရဲဘော်တော်တော်များများဒီအမိတ်ပေကွက်ကဲမှုစနစ်နော်ချင်းတော့ command လို့ခေါ်တဲ့အမိတ်ပေးကွက်ကဲမှုစနစ်အကြောင်းကိုတော်တော်များများသဘောပေါက်နားလည်လာကြတဲ့အပြင်တခုတည်းသောကျွန်တော်တို့ချင်းတော့ command အောက်မှာကျွန်တော်တို့စုဖွဲ့မှုဝင်ရောက်ကြတယ်စုဖွဲ့ကြတယ်ကျွန်တော်တို့ရန်သူကိုထိထိရောက်ရောက်နဲ့တံပြန်တော်လှန်ဖို့လူကိုလိုအပ်လာပြီဆိုတာဒီလက်နက်ကင်တော်လှန်ရေးထဲမှာရောက်နေတဲ့လူတိုင်းကနားလည်သဘောပေါက်လက်ခံလာတဲ့အနေအထားဖြစ်ပါတယ်ဒါဒီလေကျွန်တော်တို့ဟိုအကောင့်အထည်အနေနဲ့လက်စုပ်လက်ကင်ပြလို့မရတော့ညာလည်းပဲဒါဒီလဲကျွန်တော်တို့တော်လန်ရေးရဲ့အဲအောင်မြင်မှုတစ်ခုလို့ပဲကျွန်တော်တို့ပြောရပါလိမ့်မယ်ရှေ့ကိုရွေအရွေတစ်ခုလို့ကျွန်တော်တို့ပြောရပါလိမ့်မယ်ဒါကကျွန်တော်တို့ COC ဘိုင်းကိုပြောချင်ဖြစ်ပါကျန်တဲ့တစ်ပိုင်းကကျွန်တော်တို့ဒီရုပ်ဝတ္ထုဘိုင်းဆိုင်ရာဖြစ်ပါရုပ်တာနေတာဒီလိုကျွန်တော်မိမတော့တော့ပြန်ယူအောင်ပုံပြီးကျွန်တော်တို့ဒါလေးကျွန်တော်တို့ဖိတ်ခဲ့ကြဖြစ်ပါဒီအချိန်မှာတော့ပြည်ကျွန်တော်တို့ရန်သူကိုဒီအဲရုပ်ဝတ္ထုပိုင်းဆိုင်ရာကျွန်တော်တို့အပြန်ချေပုံနိုင်ပြရာအတွက်ကိုဒါကျွန်တော်တို့စူးစမ်းလာတဲ့အနေနဲ့ခုပြတ်ပါခုလုတဲ့ကျွန်တော်တို့မမညာနဲ့ပွဲကမယ်ဆိုတဲ့အစီအစဉ်ဟာလေကျွန်တော်တို့ရန်သူကိုဒီလိုပဲကျွန်တော်တို့ရုပ်ပိုင်းဆိုင်ရာအရာတံပြန်ထိုးနှက်တိုက်ခိုက်ဖို့ရအတွက်ကြိုးစားတဲ့အာဒါကျွန်တော်တို့ event တစ်ခုအစီအစဉ်တစ်ခုပဲဖြစ်ပါအဲ့တော့အမူလကျွန်တော်တို့ခကြိုးတွေကျွန်တော်တို့မိုင်းနေတဲ့ရန်သူကိုကျွန်တော်တို့အာနောက်ရက်ခဲ့ရတယ်တာလုံးအင်အားဆိုလို့ရှိရင်ရန်သူကိုကျွန်တော်တို့ရှောင်ခဲ့ရတယ်ဒီလိုအနေအထားကနေကျွန်တော်တို့ပြည်သူလူထုရဲ့ထဲ့ဝင်မှုအာဝင်မှုကျွန်တော်တို့ဒီတဖြည်းဖြည်းချင်းဖြည်းဖြည်းချင်းဖြည်းဖြည်းချင်းရုပ်ဝတ္ထုပိုင်းဆိုင်ရာဒီမှာလေကျွန်တော်တို့တော်ကြီးရေမော်တော်ကြီးအင်အားစုဒီဘက်ကဖြည့်တင်းလာတာဆိုလို့ရှိရင်ဒီနေ့ဒီအချိန်မှာကျွန်တော်တို့အဲ့တော့ဒုတိယဒါကကျွန်တော်တို့ကျွန်တော်တို့ဒီအကောင့်ထဲစောက်ကင်ပြလို့မရတဲ့တိုးတက်ကြောင်းလေးတို့ခုဖြစ်တယ်နောက်တစ်ခုကတော့ကျွန်တော်တို့ရုပ်ဝတ္ထုပိုင်းဆိုင်ရာဖြစ်ပါတယ်အဲ့တော့အားလုံးသိတဲ့အတိုင်းကျွန်တော်တို့ရဲ့တော်လန်ရေးအစသည်တူမီနဲ့စခဲ့ခြင်းဖြစ်ပါတယ်ကျွန်တော်တို့ရဲ့လက်နက်ကင်တော်လည်းရေးအစသည်တူမီနဲ့စခဲ့ခြင်းဖြစ်တဲ့ခကြိုးနဲ့စခဲ့ခြင်းဖြစ်တဲ့ကျွန်တော်တို့မိုင်းဆွဲပြီးတော့မှရန်သူကိုတိုက်ခတ်ခဲ့ရတဲ့တိုက်ခတ်ခြင်းဖြစ်ပါတယ်အဲ့တော့ဒီအတွက်ကြောင့်မို့လို့ကျွန်တော်တို့ဟိုတစ်ဖက်ကရန်သူကကျွန်တော်တို့ကိုမောင်းပြန်တဲ့နဲ့တွေကျွန်တော်တို့ဆက်တဲ့နဲ့တွေလက်နက်ကြီးတွေဓာတ်တွေနောက်ပြီးတော့ကျွန်တော်တို့ဒီလေချောင်းကနေပါပြစ်ကူပေးပြီးတော့မှအစမတန်ဖိနှိပ်ခဲ့တဲ့တိုက်ပွဲတွေမှာတောင်မှကျွန်တော်တို့ဘက်ကပြည်သူတွေတော်လည်းအင်အားစုတွေဟာကျွန်တော်တို့လက်လုတ်တနက်တွေတူမီတွေနဲ့ကြံ့ကြံ့ခံပြီးတော့မှရန်သူကိုခုခံတွန်းလှန်ခဲ့တဲ့အနေအထားတစ်ခုဖြစ်ပါတယ်အဲ့တော့ဒီရန်သူကိုခုခံတွန်းလှန်ခဲ့တဲ့နေပြီးတော့မှကျွန်တော်တို့ကပြည်သူလူထုရဲ့ထဲ့ဝင်မှုပြည်သူလူထုရဲ့ပါဝင်မှုနဲ့ပဲကျွန်တော်တို့ရဲ့လက်နက်ကင်တော်လန်ရေးဟာအရှိကိုရွေ့လာခဲ့ခြင်းဖြစ်ပါတယ်အရှိကိုရွေ့လာခဲ့ပြီးတော့မှအခုဒါကျွန်တော်တို့ဒီမောင်းပြန်နေကိုတောင်းတဲ့ပွဲမဟုတ်တော့ပဲနဲ့မမတွေကိုတောင်းတဲ့ပွဲဖြစ်ပါတယ်အဲ့တော့ဒါဒီလဲကျွန်တော်တို့online လက်နက်ကင်online ရဲ့
ောင်မြင်တဲ့အာကျွန်တော်တို့အရွေးတစ်ခုရှေ့ကိုရွေ့နေတဲ့အရွေးတစ်ခုလို့ကျွန်တော်တို့ကတော့မြင်ပါတယ်အဲ့တော့ဟိုတပတ်ကယူကအာကျွန်တော်တို့ကိုလေတောင်ပစ်ကူရောမြေပြင်ကလက်နက်ကြီးတွေရောကျွန်တော်တို့ဆက်တနက်တွေရောလူအင်အားတွေရောအစမတန်ဖိနှိပ်ပြီးတော့မှတိုက်ခိုက်နေတာတောင်မှကျွန်တော်တို့ဘက်ကတော်နိုင်ရေးအင်အားစုတွေကျွန်တော်တို့ရဲ့တော်နိုင်ရေးရဲဘော်တွေကိုဒါရန်သူဘက်ကကျွန်တော်တို့ဟိုပြန်လည်ပြီးတော့မှကျွန်တော်တို့မထိုးနှံ့နိုင်တဲ့အနေအထားတခုဖြစ်တယ်အဲ့တော့ဒါကျွန်တော်တို့ပြည်သူလူထုတွေလည်းစဉ်းစားကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့မျက်စိနဲ့မြင်လိမ့်မယ်လို့ထင်ပါတယ်အဲ့တော့ဗတ်မညီစပွဲမှာတောင်မှကျွန်တော်တို့ဘက်ကရဲဘော်တွေဟာရန်သူကိုကောင်းကောင်းကြီးချိန်ချောင်းနိုင်တဲ့အနေအထားတခုမှကျွန်တော်တို့ကတစ်ဖက်ရန်သူနဲ့လက်ရည်တူတဲ့မမတွေကျွန်တော်တို့တော်လိုင်းရင်အင်အားစုတွေရဲ့လက်ထဲကိုရောက်လာခဲ့မယ်ဆိုရင်ဒါတော်လိုင်းရေးရဲ့အရေးပါတဲ့အချိုးအကွေတွေရှေ့မှာကျွန်တော်တို့လာမယ့်2023မှာမြင်ရလာလိမ့်မယ်လို့ကျွန်တော်တို့အနေနဲ့ကတော့ရဲရဲကြီးယုံကြည်ပါတယ်အဲ့တော့ဒီမှာတော့ဒါလိုအပ်ချက်တွေပေါ့လိုအပ်ချက်တွေကိုဒါဖြစ်စည်းတဲ့ပွဲလို့ယူဆပါတယ်အဲ့တော့အခုဒီလောက်ရတဲ့အခါမှာလိုအပ်ချက်၃ခုပေါ့ 3M လို့ပြောပြတာရှိပါတယ်ပထမတစ်ခုကတော့ပထမတစ်ခု M ကတော့ manage ခုကတော့ကျွန်တော်တို့ဒီ material ဖြစ်ပါတယ်နောက်တစ်ခုကတော့ money ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အလုပ်ကြတဲ့အခါမှာဒီ 3M နဲ့ကျွန်တော်တို့ပြည်စုံကျွန်တော်တို့စူးစမ်းအားထုတ်ရတဲ့အနေအထားဖြစ်ပါအဲ့တော့ဒီ 3M ကိုပြန်လည်ပြီးကျွန်တော်တို့စိတ်ငုတ်ကြည့်လိုက်တဲ့အခါမှာကျွန်တော်တို့ဟိုမန်ပါဝါအနေအထားကတော့ကျွန်တော်တို့တော်လီအင်အားစုတွေဘက်ကပြတ်ကျွန်တော်တို့အားတဲ့အနေအထားလို့ပြောရမှာပါနော်တစ်ဖက်ကရန်သူကတော့ကျွန်တော်တို့ဒီသူတို့ရဲ့စစ်အင်အားစစ်ထွက်အင်အားကျွန်တော်တို့တနည်းအားဖြင့်ပြောလို့ရှိရင် quantity ဒီဒါကျွန်တော်တို့ရော့ပဲရှိပါတယ်အတိုးဆိုတာတော့မရှိပါဘူးနော်ဒါလည်းကျွန်တော်တို့ရဲ့လေးစားရတဲ့ကျွန်တော်တို့ဥညွတ်ရတဲ့ပြည်သူလူထုနဲ့ဓာတ်ရိုက်အချိုးချပါတယ်အဲ့တော့ပြည်သူလူထုမတရားဖိနှိပ်နှိစက်နေတဲ့ဒီအကြမ်းဖက်စစ်တပ်တွေကိုကိုယ့်ရဲ့သားသမီးကိုယ့်ရဲ့မောင်နှမကိုယ့်ရဲ့ညီအကိုကိုဘယ်သူမှကျွန်တော်တို့ဒီစစ်တပ်တွေကိုမပို့တော့ပါဘူးအဲ့တော့ဒီစစ်တပ်ကဖိနှိပ်လေးလေးဒီရဲ့လူသားအရင်းအမြစ်တွေဒီကျွန်တော်တို့ရဲ့တော်လှန်ရေးအင်အားစုတွေဘက်ကိုရောက်နေတဲ့အနေအထားဖြစ်ပါအဲ့တော့ကျွန်တော်တို့ရဲ့လက်နက်ကိုင်တော်လှန်ရေးတော့မတ်တော်လာအနေအထားဒီကျွန်တော်တို့တဖက်ကစကားစအကြံဖက်စစ်တပ်ကိုကျွန်တော်ကောင်းကောင်းကြီးချိန်ချောင်းနိုင်တဲ့အနေအထားတစ်ခုမှရှိပါအဲဒါပေမဲ့ကျွန်တော်တို့ဒါကအာသာချက်တစ်ခုဖြစ်တယ်လို့ကျွန်တော်တို့ဒီလိုမျိုးကျွန်တော်တို့မန်ပါဝါတွေများလာတာလည်းအများတဖက်မှာလည်းကျွန်တော်တို့လိုအပ်ချက်တွေရှိလာပါတယ်အဲ့တော့ပထမအဦးဆုံးလိုအပ်ချက်ကတော့ဘာလဲဆိုတော့ဒီလူအင်အားတွေကိုကျွန်တော်တို့ဖြစ်တင်ဖို့ရအတွက်လိုအပ်တဲ့ money နဲ့ material ဖြစ်ပါတယ်အဲ့တော့ money အပိုင်းမှာလည်းကျွန်တော်တို့ရဲ့တော်လန်ရေးတော်လိုင်းတစ်စုံလုံးတော်လိုင်းတစ်စုံလုံးဆိုတဲ့နေရာမှာကျွန်တော်တို့ဒီလက်နက်ကင်တော်လိုင်းရေးကိုလက်နက်မဲ့တော်လိုင်းရေးကိုကျွန်တော်တို့ဆိုလိုခြင်းဖြစ်ပါတယ်အဲ့တော့တော်လိုင်းရေးတစ်စုံလုံးဒီနေ့ဒီအချိန်ထိဒီနေရာကိုရောက်လာခဲ့တာဒီဘယ်ကျွန်တော်တို့နိုင်ငံတကာအကူအညီနဲ့မှကျွန်တော်တို့ရောက်ခဲ့ခြင်းမဟုတ်ပါဘူးကျွန်တော်တို့ပြည်သူလူထုရဲ့ဒီကူတယောက်ချင်းစီတိုင်းရဲ့မူးစုပဲစုထောင်စုယာစုနဲ့ကျွန်တော်တို့စုပြီးတော့မှဒီတော်လိုင်းရေးကိုဒီအချိန်နေ့ထိရောက်အောင်မောင်းနေခဲ့တာဖြစ်ပါတယ်အဲ့တော့ပြည်သူလူထုကထဲဝင်ပေးတဲ့เนาะအတိုင်းအတာတစ်ခုထိထဲဝင်ပေးတဲ့အနေအထားကြောင့်မို့လို့ကျွန်တော်တို့ဒီ money ဆိုတဲ့ဟာလေအသက်ရှူထောင်ရတဲ့အနေအထားမှာရှိပါတယ်သို့တော်လည်းပဲကျွန်တော်တို့လိုအပ်ချက်တွေကတော့တောက်လျှောက်ရှိနေစေဖြစ်ပါတယ်တိုက်ပွဲတွေပို့ပြီးပြင်းထန်လာတာနဲ့အမြစကားစကိုပို့ပြီးဖိနှိပ်ဖို့ကြိုးစားလာတာနဲ့အမြကျွန်တော်တို့မှာ money ဆိုတဲ့လိုအပ်ချက်ကအများကြီးလိုလာပါတယ်အဲ့တော့ဒါဒီလည်းကျွန်တော်တို့ဒီလူတို့ရဲ့အားတွေအများကြီးလိုပါသေးတယ်တဖန်ကျွန်တော်တို့ material လို့ခေါ်တယ်ကျွန်တော်ရုပ်ထုပိုင်းပစ္စည်းပိုင်းဆိုင်ရာမှာလည်းကျွန်တော်တို့ဒီလွယ်ချက်တွေအများကြီးရှိမယ်ဒီနေ့ဒီအချိန်ထိမောင်းပြန်လက်လုံးတူမီနဲ့စက်စကိုအံ့ုနေတဲ့ဟောတဲ့ဒီအချိန်ရှိနေတယ်ကျွန်တော်တို့ကီလိုတွေရဲ့ထဲဝင်မှုနဲ့ကျွန်တော်တို့ material ဆိုရဲရုပ်ထုပိုင်းဆိုင်ရာတွေတည်တည်ဖို့အတွက်ကလည်းကျွန်တော်တို့အမှတ်ကိုအရေးကြီးပါတယ်အဲ့တော့ဒီခုလုပ်တဲ့ကျွန်တော်တို့မမညာနဲ့ပက်ကမယ်ဆိုရဲအစီအစဉ်ကကျွန်တော်တို့ဒီကျွန်တော်တို့တော်လိုင်းရင်အားစုတွေတမှာရှိနေတဲ့ man power တွေကိုကျွန်တော်တို့ဖြစ်တင်ပေးဖို့လိုအပ်တဲ့เนาะကျွန်တော်တို့ money နဲ့ material အဲ့တော့ material ကဘာလဲဆိုတာကတော့ပွဲရဲ့က
ောင်းစဉ်ကိုကြည့်ုံနဲ့သိမယ်လို့ကျွန်တော်တို့ကတော့မြင်ပါတယ်အဲ့တော့ဒါဒီရုပ်ဝတ္ထုပိုင်းဆိုင်ရာဒီကိုဖြစ်တင်ဖို့ရအတွက်ကိုစူးစမ်းခြင်းဖြစ်ပါအဲ့တော့ခြုံငုံပြီးပြန်ပြောရမယ်ဆိုလို့ရှိရင်တော့ပြင်ဒီမမများနဲ့ပွဲကမယ်အစီအစဉ်ကနေကျွန်တော်တို့ဘာတွေကိုရနိုင်မလဲဆိုလို့ရှိရင်တော့ကျွန်တော်တို့တော်လိုင်းရေးကိုအတိုင်းအတာတစ်ခုထိကျွန်တော်တို့အချိုးအကွေတွေဖြစ်စေနိုင်တဲ့ကျွန်တော်တို့အချိုးအကွေတွေအပြောင်းလဲတွေကိုဖြစ်ပေါ်လာနိုင်မယ်လို့ကျွန်တော်တို့အနေနဲ့ယုံကြည်ပါတယ်အဲ့တော့ရှေ့မှာပြောခဲ့တဲ့ဇာတ်ကားကိုပြန်ပြီးကောက်ရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ COC တွေကောင်းလာအောင်အမိတ်နာခံမှုတွေကောင်းလာအောင်ရန်သူကိုကျွန်တော်တို့ရှင်ပြီးတော့မှ fight နိုင်အောင်ကြိုးစားရတာကတော့ဖြစ်ကျွန်တော်တို့လက်နက်ကင်တော်လိုင်းရေးထဲမှာရှိတဲ့ရဲဘော်များရဲ့တောင်းဖြစ်ပါတယ်အဲ့တော့ဒီ COC CD ကောင်းနေတဲ့ရဲဘော်ရဲဘက်တွေကျွန်တော်တို့ရဲ့ရဲဘော်တွေအတွက်လိုအပ်တဲ့စံချိန်မီတဲ့နော်စိတ်ဓာတ်အဖြစ်ရောတိုက်ရိုက်ခိုက်ရအဖြစ်ရောစံချိန်မီနေတဲ့ကျွန်တော်တို့ရဲဘော်တွေကိုကျွန်တော်တို့စံချိန်မီတဲ့လက်နက်တွေဖြစ်ပြန်ပေးဖို့ရာအတွက်ကတော့ကျွန်တော်တို့ရဲ့လေးစားရတဲ့ကျွန်တော်တို့ပြည်သူလူထုအားလုံးကိုကျွန်တော်တို့အားကိုးပါတယ်အဲ့တော့ဟိုရှေ့က project တွေကိုလည်းဆက်လက်ပြီးတော့မှထည့်ဝင်ကူညီပေးကြမယ်လို့ကျွန်တော်တို့ယူဆပါတယ်အဲ့တော့အကောင့်ထဲပေါ်ပြလို့မရတဲ့တော်လန်ရေးရအောင်မြင်မှုတနည်းအားဖြင့်တဖြည်းဖြည်းနဲ့ကျွန်တော်တို့အရင်ကထက်ပိုပြီး COC မိလာမှုတဖန်ကျွန်တော်တို့လက်စုပ်လက်ကင်ပြလို့ရတဲ့ကျွန်တော်တို့အောင်မြင်တိုးတက်မှုတနည်းအားဖြင့်ရုပ်ဝတ္ထုပိုင်းဆိုင်ရာဖြစ်တင်မှုတွေနဲ့ကျွန်တော်တို့ဖြစ်တင်လာနိုင်တာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ရဲ့တော်လန်ရေးသည်အရှိကိုပဲတဖြည်းဖြည်းချင်းရွေ့နေတယ်လို့ကျွန်တော်အနေနဲ့ကတော့ယူဆပါတယ်ကျွန်တော်တို့ရဲ့တော်လန်ရေးသည်ရုတ်ရော့သွားခြင်းလည်းမရှိပါဘူးရက်တက်နေခြင်းလည်းမရှိပါဘူးရှေ့ကိုပဲကျွန်တော်တို့ဒီဒီဇိုင်းမမတ်နဲ့ရွေ့နေတယ်ဆိုတာကိုတော့ကျွန်တော်တို့ရေရေကြီးဒီနေရာကနေပြောကြလိုပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာအခုလိုဒီ 3M ဆိုတာလေးကအင်မတန်ကျွန်တော်တို့မှတ်သားရအောင်ပေါ့နော်ကျွန်တော်တို့ဒေါ်လာရေးမှာလူငင်အားအများကြီးရှိပါတယ်အဲ့အတွက်ကျွန်တော်တို့ပြည်သူလူထုအသက်ပေးပြီးတော့အလုပ်မယ်အနာဂတ်တွေကိုရှင်းပြီးတော့ကာပိုင်ဟိုဒေါ်လာရေးမှာပါဝင်နေတဲ့လက်နက်ကန်ဒေါ်လာရေးမှာပါဝင်နေတဲ့သူတွေဆိုတာကျွန်တော်အများကြီးရှိပါတယ်နော်အဲ့တော့ကျွန်တော်တို့ပြည်သူတွေရတယ်မှာကျွန်တော်တို့ဝင်ကြီးထောက်မှတ်မှုတွေကိုအင်တာအားနဲ့ဆက်လုပ်သွားဖို့အရေးကြီးတယ်ဆိုတဲ့အချက်ကိုသဘောပေါက်လိုက်ရပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့စီစဉ်ရအောင်ဆုံးပိုင်းနေတဲ့ဒီနေ့မှာပါဝင်ခဲ့တဲ့သူတွေကလည်းကျွန်တော်တို့ပြည်သူလူထုပေါ့နော်တိုက်တွန်းစကားအပိစကားလေးတွေပြောပြရတဲ့အစီအစဉ်ဖြစ်ပါတယ်ခင်ဗျအဲ့တော့ကိုစွဲရနေတယ်ကျွန်တော်ပြန်ပြီးတော့ဆက်လိုက်ချင်ပါခင်ဗျပြည်သူတွေကိုလည်းကျွန်တော်တို့ကပြည်သူနဲ့ကျွန်တော်တို့ PDS ဆိုတာကဒီနယ်ငါးလို့အမြဲတွားနေရတဲ့အတွက်ဟိုပြည်သူရှိမှလည်းကျွန်တော်တို့ကဖြည့်ဆက်နိုင်မှာပေါ့နော်အဲ့တွက်ကြောင့်ကျွန်တော်တို့အညာကြီးပဲအညာကျွန်တော်တို့အထက်ပိုင်းဒီဒေါ်လာကြီးအကောင့်နဲ့နေနေမှာပဲစက္ကစားရဲ့ခင်းမိမှုကိုကျွန်တော်တို့ပြည်သူအလူလဲကိုခံနေရပါတယ်ခံနေရတဲ့အတွက်ပြည်သူတွေကဒီကြားထဲကနေပြီးတော့တောင်မှဆက်လက်ပြီးတော့ project တွေဆိုတော့ project ပါဝင်နေတယ် project တွေဆက်လက်ပါဝင်နေဒီဟိုအနည်းဆက်ရအနည်းဆက်ရလည်းဒီအဖွဲ့တွေကိုလည်းကျွန်တော်တို့ online အားကြီးတွေလည်းပြည်သူတွေကအမြဲတမ်းထောက်ပံ့ပေးနေပါတယ်။ထောက်ပံ့ပေးနေတဲ့အတွက်ပြည်တွင်းပြည်ပကအခြားမြို့ပေါ်ကဒီဒီပေါ်စကားစားရဲ့ဟိုလက်အောက်မှာနေနေရတဲ့ပြည်သူတွေအနေနဲ့လည်းသိမေးကြပါနဲ့ပေါ့နော်။သိမေးကြပါနဲ့ဟိုပြောစရာရှိရတော့ပြောကြပါကျွန်တော်နိုင်တော့ဒီထက်ပြီးတော့ပြောရမှာပါ။အဲ့ဒါကြောင့်ပြောစရာရှာပါးစရာရှိရလေးလည်းနည်းနည်းပါချော့ပြီးတော့ကျွန်တော်တို့ဘက်ကလည်းပြန်ပြီးအာရုံစိုက်ပြီးတော့ကတည်းကအရင်တော့ကလို့တော်လိုက်ဆက်တာချင်းတော့ကလို့တဟုံတထိုးနဲ့မဟုတ်တော့မှပြန်ပြီးအာယုံဆိုင်ပြီးတော့ကျွန်တော်တို့ကိုဆက်လက်ထောက်ပံ့ပေးပါ project တွေလည်းကျန်လည်းပါဝင်ပေးကြပါဘောနော်ကျွန်တော်တို့လုပ်နေတဲ့ project တွေကပြည်ရင်းဒီပါကဒီ fundraiser နဲ့ဒီအဖွဲ့ဒီအသိဉာဏ်ဒီပညာရှင်တက်ပညာရှင်တွေကနေပြီးတော့လုပ်နေတဲ့ project တော်တော်များကအသင့်ပြေပါတယ်တကယ်တမ်းလည်းလုပ်နေကြတယ်ပြီးတော့ဘာမှဟိုပေါ့ကိုကအရန်ချက်တဲနေရဒီဆက်ကစားနဲ့အနည်းဆက်လို့နေနေရရဲ့ဆိုရင်တော့မှကျွန်တော်တို့ဟို click to donate စားတဲ့အစားရှိတဲ့ဖြင့်ဟို application တွေအစားကြီးတစ်ပြည့်ဒီ digital ဟိုက digital ကနေပြီးတော့ပဲဟိုတိုင်းသမားကနေပို့ပြီး click ပေးကြပါပို့ပြီးတော့လှူပေးကြပါဒါမှလည်းကျွန်တော်တို့ဟိုအရင်တော့ဒေါ်လာဆက်စားခြင်းတော့ကျွန်တော်ဆရာတယောက်ပြောဘူးသူလိုပဲဟိုညံ့များလူမှမြန်မြန်ပြီးမယ်ပေါ့နော်အဲ့တွေကြောင့်ဟိုပြန်ပြီးတော့ဟိုအားလုံးစိုက်ပေးကြပြီးတော့လှူပေးကြပါဒီ project ကလည်းငောင်းညံ့တဲ့ project ငောင်းညံ့တဲ့ project ကလည်း project ကလည်းတကယ်ကိုဟိုထောက်ပံ့ပေးနေတဲ့ဟိုတကယ်ကိုအသုံးဝင်နေပေါ့နော်ဒီပြမှာလဲဟိုလက်နက်ကြီးအင်အားကလက်နက်ကြီးရဲ့အာတာမူကအရန်ဘာတဲ့အတွက်ဆက်လက်ပုံပေးကြပါဟိုကျွန်တော်တို့ဒီစကားစကလက်နက်ကြီးကိုဘယ်လိုအားကိုးသလဲဆိုရင်
နောက်ပိုင်းမှာကျွန်တော်တို့ဘက်မှာစကြောင်းထိုးရဲဆိုရင်သူလက်နက်ကြီး120မမီတဲ့ဘက်ဆိုသူမလာတော့ဘူးမီတဲ့တကန်းမှာပဲသူတို့ပတ်ပြီးတော့မှွေနောက်တယ်အဲ့ဒီကျွန်တော်တို့အဲ့လောက်အထိလက်နက်ကြီးကိုအားကိုးတယ်ပေါ့နော်ဒီမမတွေကိုအားကိုးတယ်အားကိုးတဲ့အတွက်ကျွန်တော်ဘက်မှာလည်းသူတို့ကောင်တာပြန်ပြီးထောင်းနိုင်အောင်သူတို့ဦးနိုင်နိုင်အောင်အများလူပေးကြပါလို့ပြောချင်ပါတယ်โอเคจิซึดมาเลยก็เลยครับโอเคนอกเดียวนี่แหละตตาซุสุยาซุงโหไปขอใช่มั้ยครับสยาซุเนี่ยปิดดูดูไทเทิลสกาเลยเปล่าครับโอเคป่ะแล้วจนเราชื่อมาเลยเปล่าตาพี่ๆป่ะเนาะจนเราเนี่ยตอนนี้หาปิดดูเจ้าหมดลูกเราทีนี้ทีเฉิงที่ยောက်แค่จริงဖြစ်ပါတယ်แล้วตะคู่တော့ရှိပါတယ်เราตอนนี้อ่ะยังจ่าลูกတော့เราไม่อยากบ่တက္ကနာရင်းနဲ့ကျွန်တော်တို့ပွဲပြတ်မဲ့ပွဲလဲမဟုတ်ပါဘူးเนาะအရင်ကတော့အားလုံးသိကြပါလိမ့်မယ်ကျွန်တော်တို့ဟိုအများအားအခုချိန်ဒီဟိုဟာတာလို့ပြောကြတယ်အဲ line ပေါ်မှာဆို post လေးတွေပြန်တက်လာတယ်လीအဲကျွန်တော်တို့ဒါအားလုံးတညီတညွတ်ထဲ wine တင်ရင်အဲအဆင်ပြေပြီတော့ CDN နေတောင့်ခံထားပါเนาะ CDN နေဘယ်နှပတ်တောင့်ခံထားဒါဆိုလို့ရှိရင်ဘာဖြစ်ပြီပေါ့အဲ့လိုမျိုးလဲကျွန်တော်တို့ရဲ့အဲတော်လန်ရေးကရေတို့လုပ်ငန်းမဟုတ်ပါဘူးလို့เนาะအဲ့တော့ရေရှည်လားဆိုပြန်တော့လေအဲကျွန်တော်တို့ကဟိုလက်နက်ကင်ဒေါ်လာရေးဖြစ်တဲ့အတွက်ကြောင့်မလို့ရေရှည်ယင်းနီညုံနံခေါင်းနဲ့အရာလဲမဟုတ်ပါဘူးเนาะအဲ့တော့ကျွန်တော်တို့ဒီကာလာတိုเนาะမဟုတ်ကာလာရှည်မဟုတ်ကျွန်တော်တို့ကာလာလက်ရာเนาะတစ်ခုအတော်အတွက်မှာကျွန်တော်တို့ဒီစက္ကစကိုအမြင့်ပြတ်ချိန်မုံနိုင်ဖို့ကျွန်တော်တို့လိုအပ်ပါတယ်အဲ့တော့ဒါမှလည်းကျွန်တော်တို့ဒီပြည်သူဒီထက်ပိုပြီးမနာမှာဖြစ်ပါတယ်အခုအနေထားမှာတော့မှပြည်သူဒီတော်တော်ကိုနာနေတဲ့အနေထားကိုကျွန်တော်တို့ရောက်ပါပြီကျွန်တော်တို့ရဲ့လက်နက်ကင်တော်လန်ရေးအဖွဲ့စည်းများပဲဖြစ်ဖြစ်ကျွန်တော်တို့ဒီတော်လန်ရေးတစုံလုံးနဲ့မှပါဝင်နေတဲ့တော်လန်ရေးတပ်သားများအားလုံးဟာပြည်သူလူထုရဲ့အားကြောင့်မို့လို့ကျွန်တော်တို့ဒီအချိန်ထိရောက်ခဲ့ခြင်းဖြစ်ပါတယ်တော်လန်ရေးကြာလာတာနဲ့အမျှပြည်သူနာပါမယ်ပြည်သူနာတာနဲ့အမျှတော်လန်ရေးအင်အားစုတွေဘက်ကလည်းအားလျော့လာမှာအမှန်ပဲဖြစ်ပါတယ်အဲ့တော့ကြောင့်မလို့ကျွန်တော်တို့ဒီဒါကျွန်တော်တို့တော်လန်ရေးအဖွဲ့အစည်းများအားလုံးတိုင်းရင်းသားကျွန်တော်တို့ဧရာဝန်များအားလုံးเนาะကျွန်တော်တို့မြေပေါ်မြေအောက်เนาะအနုနီယံဖြစ်ဖြစ်အကျဉ်းနီယံဖြစ်ဖြစ်ပေါင်းနေတဲ့လူတွေအားလုံးနောက်ကျွန်တော်တို့ဒီအရေးကြီးဆုံးဖြစ်တဲ့ကျွန်တော်တို့ပြည်သူလူထုเนาะအရင်ကလည်းပါဝင်နေအခုချိန်ထိလည်းပါဝင်နေတယ်ရှေ့ဆက်ပြီးလည်းကျွန်တော်တို့ပြည်သူလူထုရဲ့ပါဝင်မှုတွေကျွန်တော်တို့လိုအပ်နေပါသေးတယ်အဲ့တော့ပြည်သူလူထုပါမကျွန်တော်တို့ဒီရေကျွန်တော်တို့ရဲ့တော်လန်ရေးကအောင်မြင်မှာဖြစ်ပါတယ်အဲ့တော့ဥပမာပေးရလို့ရှင်တော့ရေနဲ့ငားလို့ပါပဲကျွန်တော်တို့တော်လန်ရေးအင်အားစုညာဟာငားဖြစ်ပြီးတော့မှပြည်သူလူထုဟာရေဖြစ်ပါတယ်ရေမရှိဘဲနဲ့ကျွန်တော်တို့ငားတွေအသက်ဆက်ရှင်နိုင်မှာမဟုတ်ပါဘူးအဲ့တော့ဟို force hold တွေပေးတာလည်းမဟုတ်ပါဘူးကျွန်တော်တို့ရဲ့တော်လန်ရေးဒီ99မဲ့တော်လန်ရေးဖြစ်တယ်ဆိုတာကတော့ကျွန်တော်တို့ရေရေကြီးပြောဝင်ပါတယ်အဲ့တော့အချိန်ကာလအတိုင်းတာတစ်ခုတော့ကျွန်တော်တို့ယူရပါလိမ့်မယ်ရေတို့တော့မဟုတ်တာကျွန်တော်တို့တေချာခဲ့ပါပြီအဲ့တော့ကာလလက်တစ်ခုတော့အတွင်းမှာကျွန်တော်တို့ရဲ့တော်လန်ရေးကိုအဆုံးအဖြတ်ပေးနိုင်ဖို့လိုအပ်ပါတယ်ဒီလိုပေးနိုင်ဖို့ຢာကလည်းကျွန်တော်တို့ပြည်သူလူထုရဲ့အားတွေကျွန်တော်တို့လိုအပ်ပါသေးတယ်အဲ့တော့ကျွန်တော်တို့ဒီရှုံးမှာမစိုးရိမ်ပါနဲ့ကျွန်တော်တို့ဒီမဖြစ်မနေနိုင်ကိုနိုင်ရမယ်ကျွန်တော်တို့နိုင်မှာတေချာတဲ့ပွဲတစ်ခုဖြစ်ပါတယ်ဆိုတော့ကျွန်တော်ရှင်းပြခဲ့တဲ့အချက်တွေလိုပဲကျွန်တော်တို့ရဲ့တော်လန်ရေးဒီဒီနေ့ဒီအချိန်ထိကျွန်တော်တို့ဒီရက်တက်နေခြင်းလည်းမရှိပါဘူးရုပ်ရော့သွားခြင်းလည်းမရှိပါဘူးအရှိကိုပဲကျွန်တော်တို့တရွေ့ရွေ့နဲ့ကျွန်တော်တို့သွားနေပါတယ်တခါတလေကြာရင်တော့အရှိကိုသွားတဲ့ခါကျတော့နည်းနည်းလေးနေတာမျိုးတော့ရှိတာပေါ့ဗျာအဲ့တော့နည်းနည်းလေးနေတော့ခါကျတော့လည်းပြည်သူလူထုကဝိုင်းပြီးတော့မှပြောကြဆိုကြလိုင်းပေါ်မှာဆဲကြဆိုကြတော့ခါကျတော့လည်းလမ်းကြောင်းလေးတည့်ပြီးတော့မှညံသွားတဲ့ခါမျိုးတွေလည်းရှိတာပေါ့အဲ့တော့ကျွန်တော်တို့ဆိုလိုချင်တာတော့ပြည်သူသားလေးအဓိကပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့တော်လန်ရေးသည်ရုပ်ရော့သွားခြင်းလည်းမရှိပါဘူးရက်တက်နေခြင်းလည်းမရှိပါဘူးရှေ့ကိုပဲမမှန်ကြီးခြိတက်နေတယ်ဆိုတာကိုပြောကြရင်းနဲ့ပဲဒီကောက်ချက်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒီကျွန်တော်အနေနဲ့ပြည်သူတွေကိုဟိုမာချင်လာကပေါ့နော်ဒီကျွန်တော်ဒီနေ့ဒီချိန်ထိကျွန်တော်တို့မြေပြင်မှာလှုပ်ရှားနေတဲ့တွေကောင်းညီကောင်မတွေအားလုံးကိုရစီတိုင်းကိုကြောင့်ကြီးစိတ်ချစွာနဲ့ကိုနိုင်တဲ့နေရာခန်းကန်ကနာကနေပြီးတော့ပါဝင်ကူညီပေးတဲ့ကျွန်တော်ပြည်သူအယောက်ချင်းစီတိုင်းကိုလည်းပဲကျေးဇူးအများကြီးတင်ရှိပါတယ်ဆိုတော့ကျွန်တော်တို့ဒါပြည်တွင်းမှာရှိတဲ့ကျွန်တော်မိဘပြည်သူရစီတိုင်းကိုကျွန်တော်ပြည်ပကနေပြီးမှကျွန်တော်တို့ကိုနိုင်တဲ့ခန်းကန်ကနာကနေပြီးမှပါဝင်ကူညီအပြည့်ပေးကြတဲ့
မိဘပြည်သူတူတယောက်ချင်းစီဆိုင်ကိုကျွန်တော်တို့နေနဲ့အထူးကျေးဇူးတင်ရှိပါတယ်။အဲကျွန်တော်တို့ဒီနေ့တော်လိုင်းဤကာလကအချိန်ကြာလာတဲ့မြတ်ကျွန်တော်တို့မှာရက်တည်နိုင်ဖို့ဆိုရင်ဒါပြည်သူရဲ့အားနဲ့ပဲကျွန်တော်ဒီနေ့ရက်တည်နေရတာဖြစ်တယ်။ပြည်သူတွေမပါဘူးဆိုရင်ကျွန်တော်တို့ဒါအဲရက်တည်နိုင်လို့မရဘူးပေါ့နော်။ကျွန်တော်တို့မှာဘလောက်ကြီးပဲကျွန်တော်တို့စိတ်အားတွေထက်သန်ပါစေ။ဘလောက်ကြီးပဲကျွန်တော်တို့မှာခွန်အားတွေရှိနေပြီးတော့လူအင်အားတွေများနေပါစေ။ဒါပေမဲ့ကျွန်တော်တို့မှာပြည်သူကဲထောက်ခံမှုပြည်သူရဲ့အပင်မှုမရှိဘူးဆိုရင်ဒါကျွန်တော်တို့တွေဘာမှရှေ့ဆက်လုံဆောင်လို့ရမှာမဟုတ်ဘူးပေါ့နော်။ဆိုတော့အကြောင်းမို့လို့အဲခုလိုမျိုးကျွန်တော်တို့ယုံကြည်ပေးပြီးတော့အမြဲအသုံးခွန်ဆိုင်နိုင်တဲ့ဘက်ကကံကနာကလည်းပြန်ပါဝင်ပေးတဲ့ပြည်သူတဦးတောင်ချင်းစီကိုလည်းပဲအထူးအထူးကျေးဇူးတင်ရှိတဲ့အကြောင်းပြောချင်တယ်။ပြီးတော့နောက်ဆက်ဆက်လာမယ့်ကျွန်တော်တို့ဒီ project အစီအစဉ်လေးတွေမှာလည်းပဲဒါပြည်သူတွေဆက်လက်ပြီးတော့လည်းပါဝင်ပေးဖို့ပြီးတော့ကျွန်တော်တို့ဒီကလည်းပဲမြေပြင်မှာအကောင်းဆုံးကျွန်တော်တို့အဲလှုပ်ဆောင်နေတယ်ဆိုတော့လည်းကျွန်တော်ပြောချင်တယ်ပြီးတော့ပြည်သူတဦးတယောက်ချင်းစီရဲ့မျှော်လင့်ချက်တွေကိုကျွန်တော်တို့အစွမ်းကုန်ကျွန်တော်ကြိုးစားပေးနေတယ်ရောက်စီတိုင်းဒီချိန်ကာလမှာကခက်ခဲနေကြတယ်ပြင်ပနေကြတယ်ကျွန်တော်တို့သိတယ်အဲဒါကြောင့်မို့လို့ကျွန်တော်တို့လည်းပဲကျွန်တော်လှုပ်ဆောင်နေတဲ့အရာတစ်ခုချီးစီနိုင်မှာလည်းပဲကျွန်တော်အကောင်းဆုံးဖြစ်အောင်ကျွန်တော်တို့လှုပ်ဆောင်နေကြတယ်အဲကြောင့်မို့လို့ဒီဆက်လက်ပြီးတော့လည်းပဲကျွန်တော်တို့ဒီပြုလုပ်မဲ့ project season တစ်ခုကြီးစီတိုင်းမှာလည်းပဲပါဝင်ပေးကြဖို့လဲကျွန်တော်တို့လည်းမေတ္တာရပ်ခံလိုတယ်ဆက်လက်ပြီးတော့လည်းကျွန်တော်တို့ဒါမကြခရောမဲ့မကြခင်အချိန်မှာကျွန်တော်တို့ကြောင်းဒီကျွန်တော်တို့မျှော်မှန်းတဲ့မျှော်လင့်ချက်ပန်းနိုင်ကိုရောက်တော့မှဖြစ်တဲ့အတွက်ပြည်သူတွေမလျှော်သောစွဲလုံလောက်ဝိရိယတွေနဲ့ဆက်လက်ပါဝင်အပြည့်ပေးဖို့ကျွန်တော်နေနဲ့တောင်းဆိုလိုတယ်ရောက်စီတိုင်းကိုလည်းကျေးဇူးအများကြီးတရှိပါတယ်ဟုတ်ကဲ့ပါပြည်သူလူထုအတွက်ကတော့ကျွန်တော်တို့ဒီအားပေးခြင်းနဲ့ဟာရဲ့ကျွန်တော်တို့ပြောပြခြင်းနဲ့အာယူခြင်းနဲ့ဟာကတော့ကျွန်တော်တို့ဒီပြည်သူကာကွယ်ရေးတပ်ဖွဲ့တွေကတော့တနိုင်ကလုံးတိုင်းတာနဲ့တနည်းတခြားတိုးတက်လာတဲ့စီရီရတိုက်ခိုက်ရေးစွမ်းရည်နှလုံးရည်စွမ်းရည်เนาะကျွန်တော်တို့ဒီပစ္စည်းကရိယာ resource တွေအားမစပါဘောเนาะတဖြည်းဖြည်းနဲ့တနည်းတခြားတိုးတက်ပြီးတော့မှစစ်ကောင်စီကိုလည်းနေ့တိုင်းကြားဆုံမှုများစွာကျွန်တော်တို့လောက်ကောင်ဆောင်ရွက်နေနိုင်တဲ့အနေအထားရှိတယ်ဗောလေเนาะဒါကြောင့်မလို့ဟိုပြည်သူလူထုတွေကတော့ကျွန်တော်တို့နဲ့ဒီတော်လိုင်းကြီးပြီးတဲ့အထိပေါ်သူတို့အောင်ပွဲခံဖို့ရတဲ့အချို့တော့ခက်ခဲမှုတွေရှိလာတဲ့ချိန်တွေမှာတောင်းခံကြဖို့အတူတူကျွန်တော်တို့အားလုံးတူတူဟိုဒီအောင်ပွဲရဲ့အရသာကိုခံစားကြရဖို့ဆိုတဲ့ဟာကိုပဲဒါတူတူတုံ့နဲ့ကျွန်တော်ဟိုတိုက်တွန်းအပေးလို့ပါတယ်ဗောလေနော်ကျွန်တော်တို့ဘက်ကလည်းဒါတောင်းဆိုလို့ရတယ်ဗောလေနော်ခက်ခဲတွေအများကြီးရှိတယ်သို့တော့ကျွန်တော်တို့နဲ့တူတူချမ်းချမ်းခံပြီးတော့မှအားရက်ဒီပေးပါတော်လည်းအောင်တဲ့အထိကျွန်တော်တို့တူတူသွားကြမယ်ဆိုရဲဟာကိုဒီမှာပြောကြားလိုပါတယ်ဗျ။နောက်ဆုံးအနေနဲ့တော့ connect to အောင်ကိုပြဖို့ရှင်ပါတယ် connect to အောင်အနေနဲ့လည်းဒီလူလူကိုကျွန်တော်တို့တိုက်တော်စကားလေးပြောချင်တာရှိလို့ရှိရင်နားထောင်ပါစေချင်နားထောင်ချင်ပါတယ်ဟုတ်ကဲ့ပါပထမဆုံးအနေနဲ့ပေါ့နော်ကျွန်တော်တို့ဒီမမများနဲ့ပွဲကမယ်အခုဒီကြေကပိပါလေအလုံးဝိုင်းဝင်းပြီးတော့ခုကြီးဆောင်ရွက်ပေးချပါပြီးတော့ကျွန်တော်ရမဝင်လည်းအထက်ဝင်ပေးချပါလို့ပထမဆုံးပြောချင်ပါတယ်ဘာလို့ဆိုတော့ရှေ့မှာလုပ်ခဲ့တဲ့အချိန်တူပါပဲဒီချိန်ကလည်းတကယ်ကိုစီရေးအရာတကယ်ဒေါ်လာရေးအလဲအပြောင်းအတွက်ရည်ကြီးတဲ့နေရာဒေသမှာဆောင်ရွက်တာဖြစ်တယ်ကျွန်တော်တို့ဒီဒေါ်လာရေးရဲ့ရွေ့ပေါ့နော်ရွေ့ရတဖြည်းဖြည်းနဲ့ရွေ့လာခဲ့တယ်နော်နေမြေတွေလည်းချဲထွန်လာနိုင်အဲ့တပြပြပြနဲ့တော်တော်ဒီခုနအလဲကိုရောက်ရောက်ရတာပဲအနေမှာရှိပါတယ်။ဒါကြောင့်အခုဒီဒီ campaign လုပ်တဲ့ဒေသဟာဆိုရင်လည်းတော်လိုင်းအတွက်အင်မတန်ကိုအရေးကြီးတဲ့နေရာဖြစ်တယ်။အရေးကြီးတဲ့အချိန်လည်းဖြစ်နေပြီလို့ပြောလို့ရပါတယ်။အဲ့တော့ဟိုဒီတော်လိုင်းရဲ့ပတ်သက်ပြီးတော့ကျွန်တော်ရှေ့မှာလည်းအဆက်ဆိုးဆိုးဆိုးလို့ပြောသွားခဲ့ရတယ်ရှိပါတယ်။ဟိုကျွန်တော်တို့ဒီတော်လိုင်းရာရွေ့နေတယ်။ဘယ်တော့မှဆက်မသွားခဲ့ဘူးပေါ့နော်။တပြပြတပြပြနဲ့ကျွန်တော်တို့ပီရီယက်တွေလှုပ်ရှားနိုင်တဲ့အထင်းချုံနိုင်တဲ့နေမြေတွေကကျွန်တော်ဒီကျဲပြီးတော့လာပါတယ်ပြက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 ်ပြီးတော့လာပါတယ်ဟိုကျွန်တော်တို့အဲဒီတော်လိုင်းရေးစကားစားမှာတော့စတဲ့နေရာတွေကအသုံးလေးနေရာရှိတယ်ပေါ့လေလက်ကင်တော်လိုင်းဒါပေမဲ့ဟိုတစုတစည်းတဲ့ဖြည်းဖြည်းချင်းနေမြေတွေကျဲပြက်လာတာကိုပြောရမယ်ဆိုရင်တော့ဒီစကိုင်းတိုင်းရဲ့နောက်ပိုင်းဒေသတွေကစားခဲ့လို့ပြောမှာပါအဲ့တော့ကျွန်တော်တို့မှတ်မိပါသေးတယ်မြန်မာနောက်မှာအဲကျွန်တော်ဒီအထက်မှာနေဟိုမှာရွှေဘိုလွန်ပြင်းဟာရေးကြီးတဲ့စစ်ဒေသဖြစ်လာတယ်ဆောင်ပါလေးတို့ထွက်လာပါတယ်။အဲ့ကျွန်တော်ရွှေဘိုမှာကအများကြီးကျွန်တော်တို့ခုလိုလှုပ်ရှားနိုင်တဲ့အနေအထားမျိုးရှိသေးပါဘူး။ဒါပေမဲ့လာအနေငယ်ကျော်တော်ပြီးတော့ကျွန်တော်ဒီကနားတဲ့ကာလမှာပဲရွှေဘိုတို့ပြင်ဒေသတွေ
ဟိုတခြားသောဆက်ဆက်နေတဲ့ဒေတာတွေအပြည့်အစုံကျဲလာတယ်အခုဆိုဒီမမကမ်ပိန်းလုပ်ခဲ့တယ်ပေါ့နော်ကျွန်တော်ဒီဝေးဒေတာပတ်တွေဆိုလည်းထိန်းချုပ်လာနိုင်တဲ့ဒေတာတွေအများကြီးတိုးတက်လာအဲ့တော့ဟိုကျွန်တော်တို့ဒီပွဲတစ်ပွဲကိုသုံးသပ်မယ်ဆိုရင်ဒီပွဲကဘယ်သူနိုင်သွားပြီလဲဆိုတော့ဒါကစောင့်ကြည့်ရအောင်မယ်လို့ပြောမယ်အနေထားမျိုးပါအဲ့တော့ဘယ်သူကနိုင်နေတယ်လို့လက်ရှိနေတော့ပြောရတယ်အကျိတ်အနေတော့ဖြစ်နေတယ်လို့ပြောလို့ရပါတယ်ဒါပေမဲ့ဘယ်ကအလားအလာကောင်းလဲလို့ပြောရင်တော့တစ်ဖက်ကအဆအဆတိုးတက်နေတဲ့အချိန်မှာတစ်ဖက်ကအဆအဆစုပ်ယုပ်နေတဲ့အချိန်မျိုးမှာအလားအလာဘယ်မှာရှိနေတယ်လဲဆိုတာကတော့သိတာနေပါတယ်တော်လိုင်းရေးဘက်ကပဲလူမီးနဲ့ဆောက်တဲ့တော်လိုင်းရပဲတစားတစားတက်လာတယ်အခုအဆကဆဘက်ကတက်တယ်လေချောင်းမပါရင်မတိုက်နိုင်တော့ဘူးလေချောင်းလေချောင်းနဲ့ပဲသူတို့အကြီးကျယ်ဘယ်လိုတော့လုပ်ရမလဲဆိုတာပဲဟိုကျွန်တော်ဒီစဉ်းစားပြီးလုပ်နိုင်တော့တဲ့အနေထားလေးပါရှိပါတယ်လေချောင်းကအဲဒါဟိုပြင်ထန်တဲ့အဲဒီထိုးနှက်မှုတစ်ခုနေတယ်တိုက်ခိုက်နိုင်တယ်လက်လက်လို့ပြောလို့ရပါတယ်တိုးတော့အစုံးဖြတ်အလုံးပေးနိုင်တယ်လက်လက်တော့မဟုတ်ပါဘူးလေချောင်းသုံးလို့သာနိုင်ကြီးဆိုရင် BNN စစ်မှာအမေရိကန်နိုင်မှာပေါ့ကျွန်တော်ရှင်းသွားခဲ့တာပဲဟိုသူတို့သုံးခဲ့တဲ့လေချောင်းဆိုတာအခုစကားစသုံးတဲ့လေချောင်းထက်တော့အများကြီးပိုပြီးတော့သုံးနိုင်တဲ့အားရှိတယ်လို့ပြောလို့ရတဲ့အနေအထားမျိုးပါဒါပေမဲ့တကယ်မြေပြင်ကိုစိုးမွနိုင်ရင်အဲကျွန်တော်တို့ဒီဘက်ကပဲနိုင်တဲ့အနေအထားမျိုးဖြစ်ပါတယ်ဒါကြောင့်နိုင်နိုင်ကြီးကတတိတခြားကျွန်တော်တော်တော်ရေးဘက်ကပဲမြင့်တက်လာတာပါဒါဟာဟို host တွေပေးပြီးတော့ဟိုကျွန်တော်တို့ဒါပြီးတော့ပေါ့နော်ပြည်သူကိုဆွဲဆောင်နေတာလည်းမဟုတ်ဘူးလိမ့်လေနေတာမဟုတ်ဘူးတကယ်မြေပြင်မှာမြင်ရတဲ့အချက်လက်တွေအများကြီးပါဒီတော်တော်ရေးရဲ့တမိုင်းကိုပြန်ကြည့်ရင်တော်တော်ရေးဘယ်လောက်တိုးတက်လာခဲ့လဲလောက်ထိအားကောင်းလာခဲ့လဲဆိုတာအသိမြင်စေတဲ့အချက်တွေပဲဖြစ်ပါတယ်ဒါကြောင့်ဒါမျက်နှာချက်အမှားတွေပေးနေတာမဟုတ်ပါဘူးမှန်ကန်တဲ့အချက်လက်တွေရပါတယ်ဒေါ်လာကြီးကမှန်မှန်နဲ့ရှေ့ဆက်နေတယ်တနေ့တခြားအနိုင်နဲ့နှီးလာစေပါပဲသို့တော့အလားအလာကောင်းနေရှိတယ်ဆိုပေမဲ့အဲ့အလားအလာကိုအသုံးချနိုင်ဘူးအဲ့အတွက်ကျွန်တော်တို့အခုထက်ပိုပြီးအားဆိုင်ကြဖို့အခုထက်ပိုပြီးတော့အားထုတ်ကြဖို့အခုထက်ပိုပြီးတော့စီလုံးကြဖို့အခုထက်ပိုပြီးတော့ channel comment တိစောက်ကြဖို့အခုထက်ပိုပြီးတော့ပြည်သူအလုပ်ချွေးပြုကြဖို့အခုထက်ပိုပြီးပြည်သူတက်တသားလေးရှိဖို့ဒါတွေလိုအပ်ပါတယ်ဒါလေးကျွန်တော်အားလုံးကဆောင်ရွက်နိုင်မယ်ဆိုရင်ဒီဒေါ်လာရဲ့အနိုင်ကလုံးဝတေချာတဲ့အနိုင်ကအပြည့်စုံပါမှာပဲရှိတာဖြစ်ပါတယ်။ဒါလည်းမဖြစ်မနေဖြစ်လာမယ်ကိစ္စတွေယုံကြည်ပါတယ်။ဒီအတွက်လည်းကျွန်တော်တို့ဒီဘာမှပြန်တဲ့ပွဲကမယ်အပါဝင်ဘာသာငွေစာဖွေတဲ့ကျွန်တော်တို့စီမံကိန်းတွေကမ်ပိန်းတွေမှာလည်းအားလုံးဝိုင်းဝန်းပြီးတော့အပါဝင်ပေးကြပါအထက်ဝင်ပေးကြပါဒါဟာကျွန်တော်တို့တိုက်ပီရဲ့အနာဂတ်ဖြစ်တဲ့အတွက်ကြောင့်တို့အခက်အခဲတွေရှိနေတာမှတ်ပေမဲ့ဒါဟာအကောင်းဆုံးသောလှုပ်ဆောင်ချက်တွေတော့ကျွန်တော်တို့ရဲ့အနာဂတ်တွေအတွက်အကောင်းဆုံးသောမြို့နာဖြစ်ပါတယ်ဒီတော့လည်းအားလုံးပါဝင်ပေးကြဖို့လေဒီကနေ့ကျွန်တော်တို့ဒီဖိတ်ခေါ်လိုပါတယ်ကျွန်တော်တို့ဒီမျှော်လင့်ချက်တွေလည်းတခြားပို့ပြီးတော့တောက်ပလာပါတယ်တောက်ပတဲ့လင့်ရက်တွေအရယ်မကြခင်မှာရောက်ရှိလာတော့မှာဖြစ်ပါတယ်အဲကျွန်တော်တို့အာဒီလန်ခီဟာကြားတတ်နိုင်တဲ့ဂျုံမာလားလို့ပြောရင်တော့ဂျုံမာပဲလို့ဟိုကျွန်တော်တို့ပြောမှာပါဒါပေမဲ့ဒီအရည်ကြော်လွားပြီးရင်တော့ရှေ့မှာဟိုကျွန်တော်တို့ဒီကောင်းမွန်ဆုံးအနာဂတ်တွေရှိနေမှာဖြစ်ပါတယ်ဘာလို့ဆိုတော့ဒီတော်လိုင်းလန်ဆိုတာခက်ခဲပါတယ်စုခင်းလန်ဖြစ်ပါတယ်ဒါကျွန်တော်စာရေးဆရာတယောက်ပြောတဲ့စကားလေးကျွန်တော်သွားသတိရပါတယ် Ryan Bennett ဆက်ပါတယ်သူပြောခဲ့တဲ့စကားလေးရှိပါတယ် Do what is right not what it is easy မှန်တဲ့အရာကိုလုပ်ပါတယ်ဘယ်တော့မှလွယ်တဲ့အရာမလုပ်ပါနဲ့ဒေါ်လာရေးကိုရွေးတဲ့ဟာလေလွယ်လို့ရွေးခဲ့တာမဟုတ်ပါဘူးအမှန်တရားဘက်ကယက်တီရဲတဲ့တတိကြောင့်မလို့စိတ်တက်တီကြောင့်မလို့ပြည်သူတရလုံးကနေပြီးတော့ရွေးချယ်ခဲ့တာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အမှန်တရားဘက်ကအဆုံးထိရကြရအောင်နောက်အမှန်တရားဆိုတဲ့အဆုံးတက်မှနိုင်မယ်ဆိုတာတော့သိကြပါတယ်ဒါတော့အခါမဆိုအမှန်တရားဘက်ကပဲနိုင်ရခဲ့လို့သာလေဒီကမ္ဘာလောကကြီးကအသက်ဆက်လို့ရတာပါအမှားတရားတွေဒါကျွန်တော်တို့အများအားအဆုံးသတ်မှာအနိုင်ရရှိခဲ့မှာဆိုဒီကမ္ဘာကြီးကလူတွေရဲ့အတ္တတွေမာမာနာတွေကျွန်တော်တို့အမှားတွေနဲ့ပဲအဆုံးသတ်ခင်ကြားလာပါပြီလူတွေကအမှားတွေရှိတယ်ကျွန်တော်တို့လူသားဆိုအမှားတဲ့အမျိုးရှိတယ်အမှားတွေရှိတယ်မှားတဲ့သူတွေစိုးရဲတွေရှိတယ်ဒါပေမဲ့နောက်ဆုံးမှာတော့အမှန်တရားကအနိုင်ရခဲ့လို့ကမ္ဘာကြီးကဆက်လက်ပြီးတော့အသက်ဆက်နေတာရှင်းတန်းနေတာဖြစ်ပါတယ်ဒါကြောင့်မလို့အမှန်တရားကအဆုံးသတ်မှာနိုင်ရမှာဖြစ်ပါတယ်ဒါကြောင့်လေကျွန်တော်တို့ကအမှန်တရားဘက်မှာယုံကြည်မှုအရာရောကျွန်တော်တို့ဒီတန်ဖိုးထားမှုအရာရောယက်တည်နေတာဖြစ်တဲ့အတွက်ကြောင့်မလို့အစုံတည်ဆက်လက်ယက်တည်ပေးကြပါအောင်ပွဲဟာမဝေးတော့ဘူးလို့ပြောချင်ပါတယ်။အဲနောက်ဆုံးအနေနဲ့တော့ဟိုကျွန်တော်တို့ဒီငငယ်တော့ဖတ်ခဲ့ဦးရစာထဲမှာပေါ့နော်ကျွန်တော်ရေခဲခစ်တွေဆိုတာကျွန်တော်တို့အဲကြုံခဲ့မှုပါတယ်။ကမ္ဘာဒီတမိုင်းမှာလေရေခဲခစ်တွေအချိန်ချိန်ကြုံခဲ့တယ်။အနောက်ဆုံးရေခဲခစ်ကြုံခဲ့တဲ့အချိန်ပေါ့နော်။ဒီရေခဲခစ်ကြုံခဲ့တဲ့အချိန်ကဒီလူသားတွေဒါလေအဲ့အချိန်မှာရှိနေမှာဖြစ်တယ်။အဲ့ဒီရေခဲခစ်ကာလကိုဖျက်တမ်းပြီးတဲ့အခါမှာရာသီဥတုခါပုံပြီးလွေးလာတယ်။အစ်ဆက်ပြီးတော့ကျွန်တော်တို့ဒီရှင်သာဖို့ခက်ခဲတဲ့ကာလကိုကြော်လွှားလာနိုင်တဲ့အခါမှာကောင်းမွန်တဲ့ရာသီဥတုတွေဖြစ်လာတယ်။စိုက်ပျိုးရေးတွေ၊မွေးမြူရေးတွေ၊ရှင်သာခြင်းတွေဖြစ်လာတယ်။လူတွေကရှေ့တမိုင်းတစ်လျှောက်မှာတော့အများကြီးမပြောင်းလဲခဲ့ပေမဲ့ရေခဲခစ်ကိုကြော်တောင်ပြီးတဲ့အခါမှာ civilization လို့ခေါ်တဲ့ယဉ်ကျေးမှုတွေဖြစ်တည်ပြီးတော့ထွန်းကားပြီးတော့တကယ်အပြောင်းလဲကြီးတစ်ခုတိုးတက်မှုကြီးတစ်ခုကြုံခဲ့ပါတယ်။ရေခဲခစ်တွေကြော်ရဲ့အချိန်မျိုးတွေကျွန်တော်နိုင်ငံမှာရောက်တော့မှာဖြစ်ပါတယ်။ဒ
အစ်ဆက်မောင်မိုင်ချင်းတွေကိုကြော်ဖြတ်ပြီးတော့နှွေးထွေးမှုတွေနဲ့အလင်းရောင်တွေရှိတဲ့နာဂရီယာမကြခင်ရောက်လာပါတယ်ဒီအတွက်ကျွန်တော်တို့အားလုံးလက်တွဲညီညီနဲ့ရှေ့ဆက်ကြပါစို့တို့တိုက်တွန်းရင်းနဲ့ပဲဒီကိုချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ပါခင်ဗျာကျွန်တော်ဒီနေ့စကားဝိုင်းဆွေးနွေးပွဲလေးကတော့အောင်မြင်နဲ့ပြီးဆုံးသွားပြီဖြစ်ပါတယ်အဲ့တော့ဒီနေ့မှာဆိုလို့ရှိရင်ကျွန်တော်ရှေ့ကပေါ့ပေါ့များနဲ့ project ရင်ရှေ့က project 3ခုကလက်ရှိအနေထားလေးတွေကျွန်တော်တည်တူလူလူအနေနဲ့သိရှိသွားမယ်လို့ထင်ပါတယ်နောက်ပြီးတဲ့အခါကျတော့လက်ရှိကျွန်တော်တို့ဒီ structure project ကနေပံ့ပိုးမယ်အလယ်ပိုင်း data နဲ့ပတ်သက်ပြီးတော့ဒီနေ့အနေထားတွေအခက်အခဲတွေအဲနောက်ပြီးတော့အခါကျတော့ဒီမမလေးသားရရှိတော်နေပြီဆိုလို့ရှိရင်ဘယ်လောက်ထိတော့အထိရောက်သွားနိုင်ပြီဆိုတဲ့အပိုင်းလေးတွေကိုလည်းသဘောပေါက်သွားမယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်ဒီမမများနဲ့ပွဲကံတွေပန်တော်အတိုင်းမှာပေါ့နော်စကားဝိုင်းထဲမှာကျွန်တော်ပြောလို့ပြတာရှိတဲ့စကားရှိပါတယ်အဲ့ဒါပါလဲဆိုတော့အာဆက်လက်နဲ့အားနော်ကျွန်တော်ဘယ်လောက်ပဲပွားချားနေပါစေပြည်သူရဲ့အသေးနှလုံးကိုမသိမ်းကျုံနိုင်ဘူးဆိုလို့ရှိရင်အပေါင်းမြင်နိုင်ဘူးဆိုတဲ့စကားရှိပါတယ်ဒါပေမဲ့တစ်ခါတည်းလည်းပြန်စီးလို့စဉ်းစားကြည့်မယ်ဆိုရင်ဆက်လက်နဲ့အားပွားချလို့လေတော့ပြည်သူရဲ့အသေးနှလုံးရှိရနေတော်ရလည်းပဲအောက်ပွဲဟာရဖို့ပြန်ကြံ့ကြံ့နေတတ်ပါတယ်။အဲကြောင့်မလို့ကျွန်တော်တို့အောင်မြင်မှုကနည်းနည်းဆက်ဆံရဖို့လိုအပ်တယ်။ကျွန်တော်တို့ခုထပ်ပို့ပြီးတော့ချိန်လေးကြာနေပြည်သူကပို့ပြီးတော့မှအထီးတာပဲပေါ့နော်။ဒါကြောင့်မလို့ကျွန်တော်ပြည်သူလူထုအနေနဲ့လာအင်တိုက်အားတိုင်းနဲ့ဆက်လက်ပြီးတော့ဒီ2023ကိုကျွန်တော်အားကုန်ရုံးပြီးတော့မှကျွန်တော်စစ်မှန်အောက်ကနေပြောင်းပြောင်းပို့တော့ပို့ဆက်လက်ပြီးတော့ကျွန်တော်တို့ထိထိရရောက်ပါဝင်စီချင်ပါတယ်။အဲတော့ကိုယ်စိတ်ပြောသွားသလိုပဲငွေချေးကုနိုင်တဲ့လူကကုနိုင်။ကုနိုင်တဲ့လူကလည်းတော့ click လုပ်ရင်းနဲ့ပါဝင်လို့ရပါတယ်။ဘာလို့ဆိုတော့ဆရာစိုးတိကဆိုပြောထားတဲ့အတိုင်းပဲ landing ပေါ့နော်။ကျွန်တော်ဝေချေးတီ online အနိုင်ပွဲနိုင်ရဖို့မှာတက်အရေးကြီးပါတယ်။ဒါကြောင့်မလို့ကိုယ့်ရဲ့ last ဝင်ဝင်တဲ့ကတော့ online အတွက်ပုံမှန်နော်ကုညီမယ်။အဲတနေ့တာအချိန်လေးကနေမှအချိန်တစ်ခုပမာဏပေးပြီးတော့မှ click လုပ်မယ်။ဒီလိုပုံစံလေးနဲ့တိတိကျကျရောက်ပါဝင်ကုညီမှသာကျွန်တော် online ကြီးဟာပြန်ပြန်ဆက်ဆံနဲ့ပြီးအောင်အပြီးတက်ဖို့မှဖြစ်တယ်ဆိုတာလေးကိုပြောချင်ပါတယ်။အဲတော့ကျွန်တော်အဆုံးထိမရောက်တဲ့စူးစမ်းအထောက်အပံ့ဒီအစားရရမလုပ်ခဲ့ရတဲ့အတူတူပဲဖြစ်တဲ့အတွက်ကျွန်တော်အဆုံးထိရောက်အောင်သွားဖို့လိုအပ်ပါတယ်။ကျွန်တော်လက်ရှိရောက်နေတဲ့တော်လိုင်းရဲ့အခြေအနေဒီကျွန်တော်မြမသမိုင်းတစ်လျှောက်မှာဘယ်တော့မှမရှိခဲ့ဘူးတဲ့အခြေအနေကောင်းဖြစ်ပါတယ်။ဒီလောက်လူပေါင်းများစွာကအင်းနဲ့အားနဲ့ကျွန်တော်တော်လိုင်းနေကြတယ်ဒီစစ်ဖက်နောက်မှာတော့ဘယ်လိုမှဆက်နေလို့မရတော့ဘူးဆိုတော့ရှင်းလင်းတသားတိုင်းစိတ်ပိုင်းဖြတ်မှုတွေနဲ့ဒီလောက်အင်တိုက်အားတိုင်းလောက်ဆောင်နေတယ်ဆိုတော့ကျွန်တော်တို့မြန်မာတမိုင်းတစ်ချောင်းမှာဘယ်တော့မှမရှိခဲ့ပါဘူး။ဒါကြောင့်ဒီချိန်ဒီစစ်ဖက်နောက်ကလွန်မြောက်ဖို့အတွက်အလားအလာအကောင်းဆုံးလို့လည်းပြောရပါတယ်။ဒါပေမဲ့အဲ့ဒါဒီအလားအလာပဲဖြစ်ပါသေးတယ်။တကယ်လက်တွေ့အောင်မြင်မှုမဖြစ်သေးတာဖြစ်တဲ့အတွက်အဲ့ဒီအလားအလာကိုလက်တွေ့အောင်မြင်မှုဒီကျွန်တော်တို့ပြောင်းလဲနိုင်ဖို့အတွက်ပြည်သူလူထုတရက်လုံးကနေအနိုင်အားတိုင်းနဲ့ဆက်လက်ပြီးတော့ပေါ်ဝင်ပေးချပါလို့တိုက်တွန်းရင်းနဲ့ကျွန်တော်ဒီစကားဝိုင်းဆွေးနွေးပွဲကိုအဆုံးသတ်လိုပါတယ်။ဒီနေ့စကားဝိုင်းဆွေးနွေးပွဲလေးမှာအချိန်ပေးပြီးတော့ပေါ်ဝင်ဆွေးနွေးပေးကြရတဲ့ဆရာကြီးကိုချင်းစီတိုင်းပို့ရောကျေးပေးပြီးတော့မှတ िश ူးပေးနေတယ်ဒေါ်လာပြည်သူတယောက်ချင်းချင်းတိုင်းကိုကျေးဇူးထူးပဲဒီကြောင့်ပြောပါမယ်